ယနေ့သာသနာတော်နေ့2562ခုနှစ်ကောဇာတက္ကရာ1382ခုနှစ်တကူလပြည့်ကျော်17ရက်နေ့ညစကိုင်းတိုင်းဒေသကြီးကောလင်းခရိုင်ကောလင်းမြို့နယ်ရှမ်းကုန်းပိုင်းမြောက်အင်းရွက်ကမဟာဒေဝိနာရာမရှမ်းကုန်းကျောင်း၌အတွင်ရှိထေရဝါဒသာသနာဗိမာန်တော်ကြီးအတွင်ထေရဝါဒယူဝသာမကီထေရဝါဒလူငယ်များအသင်းဤအသင်းတည်ထောင်ခြင်းဆယ်နှစ်ပြည့်အထိမ့်မှတ်ဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ဘဝတဘာပြောင်းသွားကွယ်လွန်ပြီးဖြစ်တဲ့ဖခင်ကြီးဥစောလိုက်မိခင်ကြီးတော်ဘုံမောင်ဖြစ်သူကိုအောင်သူတို့အားယေစုပြီးတော့ဒေါ်ရီမြင့်ဘောရာဆောင်မိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ဆင်းရဲခြင်းချမ်းသာခြင်းအမိရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမိကလူသားနဲ့ဆင်းရဲခြင်းချမ်းသာခြင်းအမိရသည့်တရားတော်ဒီတရားတော်ကိုယနေ့ညချွတ်ရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်လင်္ကာလေးများဆိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးဗုဒ္ဓဂုံကြီးစိတ်မာတိစိတ်မာတိယုံကြည်မြတ်နုယုံကြည်မြတ်နုလက်စုံမို့လက်စုံမို့ရှိခိုးပါဤဖရာရှိခိုးဘုရားကိုယ်ဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဘုရားကိုယ်ဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဘုရားကိုယ်စေမာတိယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါဤဖရာဓမ္မဂုံကြီးဓမ္မဂုံကြီးစေမာတိစေမာတိယုံကြည်မြတ်လို့ယုံကြည်မြတ်လို့လက်ဆုံးမလက်ဆုံးရှိခိုးပါဤဖရာရှိခိုးပါဤဖရာဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါဤဖရာဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးစေမာတိစေမာတိယုံကြည်မြတ်နုယုံကြည်မြတ်နုလက်ဆုံးမလက်ဆုံးမရှိခိုးပါဤဖရာရှိခိုးပါဤဖရာသံဃာကုန်ဤစေမာတိယုံကြည်မြတ်နုလက်ဆုံးမရှိခိုးပါဤဖရာသံဃာကိုယ်ဤစိတ်မာတိယုံ
ရဏမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမြဲကပြည့်တည်ရင်ပါရလေလူသားနဲ့ဆင်းရဲခြင်းချမ်းသာခြင်းအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း6ချက်သင်ပေးမယ်ဘယ်နှချက်6ချက်ပါခင်ဗျာအဲ့ဒါတွေကဘာလဲပြောရင်နံပါတ်1မစ္စရိယာတဲ့ဒါလည်းလေမစ္စရိယာနောက်နံပါတ်2ကမစ္စရိယာ5မျိုးတဲ့ဒါလည်းလေမစ္စရိယာနောက်နံပါတ်3ကမစ္စရိယာနဲ့ရှင်သောကိလေသာ9မျိုးတဲ့ဒါလည်းလေမစ္စရိယာနောက်နံပါတ်4ကဒါနာတဲ့ပါတယ်လေဒါနာပါဗျာနောက်နံပါတ်5ကဒါနဝတ္ထု10မျိုးတဲ့ပါတယ်လေဒါနဝတ္ထု10မျိုးပါဗျာနောက်နံပါတ်6ကဒါနအကျိုး5မျိုးတဲ့ပါတယ်လေဒါနအကျိုး5မျိုးပါဗျာအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ6ချက်ကိုယနေ့ညချွတ်ရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ဘလို့နားရမယ်သိအောင်တတ်အောင်နားလည်အောင်နားရမယ်အေးအာယုန်လေးစိုက်ပြီးတော့တရားကိုနာကြားရင်တရားဝဲပြီးသွားတာနဲ့ရတဲ့ရထိုက်တဲ့အတိဘုဒ္ဓတလေးတွေမရနိုင်ဘူးလားရနိုင်တယ်အဲ့ဒီကိုရထားတဲ့အတိဘုဒ္ဓတပေါ်မှာခြေခံပြီးတော့တို့သူတော်စင်များရှောင်သင့်တဲ့အရာဆိုရင်ဘာလို့ရမလဲရှောင်ပေးရမယ်လိုက်နာကျင့်သုံးသင့်တဲ့အရာဆိုရင်လိုက်နာကျင့်သုံးပေးရအဲ့ဒါမျိုးလေးဘဝကိုနေထိုင်တတ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်မှာနေနေမြို့မှာနေနေတောမှာနေနေနိုင်ငံတကာမှာနေရာပုဂ္ဂိုလ်ပဲဖြစ်ဖြစ်တို့သူတော်စင်များဘဝကိုအိဗယ်ရှိရှိတန်ဖိုးရှိရှိရှောက်လန်းလို့မရဘူးလားရတယ်အဲဒါကြောင့်မို့သိအောင်တက်အောင်ကြိုးစားပြီးအာယုန်လေးစိုက်ပြီးတော့နာကြားဖို့ရှေးဥစွာတိုက်တော်ပါတယ်ဒီနေ့ညတို့သူတော်စင်တို့နာကြားရမယ့်တရားကတရားကောင်းစီပါတယ်လေလူသားနဲ့ဆင်းရဲခြင်းချမ်းသာခြင်းတို့သူတော်စင်တို့အခုရထားတဲ့ဘဝလူသားရဲ့ဘဝအကြည့်လိုက်ရင်တယောက်နဲ့တယောက်တူရဲ့လားမတူကြဘူးလူသားတွေထဲမှာကြည့်လိုက်ရင်တချို့ကဆင်းရဲကြတချို့ဘာဖြစ်လဲဆင်းရဲကြတယ်တချို့ကကြတော့ချမ်းသာကြတယ်ကိုယ်လည်းခတ်တယ်စားဖို့လည်းခတ်တယ်ပညာသင်ဖို့လည်းပဲခတ်တယ်အဖက်ဖက်ကအကုန်လုံးသို့သူတော်စင်များချွတ်ယွင်းပြီးတော့ကြံခဲ့တဲ့ဆင်းရဲသားတွေမရှိဘူးလားရှိအဲ့ဒါမျိုးပုံကိုယ်တွေရှိသလိုတစ်ဖက်ကကြည့်ရင်လည်းပဲကြည်ကြည်တက်ချမ်းသာပြီးတော့နေတာထိုင်တာကြည့်ရင်လည်းအဆင်မြင့်မြင့်သုံးတဲ့ပစ္စည်းတွေကြည့်ရင်လည်းအဆင်မြင့်မြင့်စားတာတောက်တာလည်းအဆင်မြင့်မြင့်သားသမီးတွေရဲ့ပညာရေးကြည့်ရင်လည်းပဲအဆင်မြင့်မြင့်ဒါမျိုးတွေမရှိဘူးလားရှိအဲ့ရမျိုးတို့သူတော်စင်များလူသားဘဝကိုရပါမယ်တူနဲ့တူတယောက်နဲ့တယောက်တူရဲ့လားတူပါဘူးဗျာအဲအဲ့ဒီမတူညီတာတွေကိုတို့သူတော်စင်များဘယ်သူကနေပြီးတော့ကြည့်ခဲ့မြင်ခဲ့တာလဲပြောရင်သာဝိဋ္ဌိမြို့သားသူဗ္ဗလူလင်တဲ့ပြောကြည့်ပါသာဝိဋ္ဌိမြို့သားသူဗ္ဗလူလင်အေးဘာသာရေးဆိုတာကြည်တတ်မြင်တတ်ဖို့လိုသလားမလိုဘူးလားလိုတယ်စိတ်ဝင်စားနဲ့ကြည်ရင်လည်းပဲကြည်စရာမြင်စရာတွေသိစရာတွေအများကြီးပဲပေါ့ဘာသာရေးကစိတ်မဝင်စားဘူးဆိုရင်လည်းပဲဘာသာရေးတွေကဘာမှမဟုတ်ပါဘူးလို့တမန်ငါရှန်ငါနေသူအတွက်ကတော့လောကကြီးကဘာမှမထူးခြားပေမယ့်လောကလူဖြစ်ပြီးတော့တချို့ဆင်းရဲတယ်တချို့ချမ်းသာတယ်ဘာကြောင့်လဲဆိုတဲ့အမေးကိုဘယ်သူကမေးခဲ့တာသူဗလူလင်ကမေးခဲ့တာပြောကြည့်ပါသူဗလူလင်ကမေးခဲ့အဲ့ဒီသူဗလူလင်ကလည်းသူ့ဘဝစက်ကြောင်းလေးကစိတ်ဝင်စားဖို့တော့ကောင်းတယ်
ตุบาลูเลงาปฐมาพุทธบาตาโกจิญูเรปุคคุมะหุคุเอดีไตแมณีเจนดลูตุบาตาตูณีณีเรปุคคุเอบลูกะณีพี่รอพุทธบาตาโกจิญูตวาเลนลุပြောเยตะนี่ยောက်เดอะคาจารอตุไอ่งะณีพี่รออเปญมาตวาเสียหลงงานชื่อเดอะด้วยจองตุบาลูเลงาอเปญโกตวาณีเดอะไคตันตรุไอ่งโกဖျားရှင်ကိုရောမြတ်ဆုံးခံကြွလာတာတဲ့ဘယ်သူကဆုံးခံကြွအဲဖျားရှင်ကိုရောမြတ်ကဆုံးခံကြွလာတာအဲ့လိုမျိုးဆုံးခံကြွလာတဲ့အခါအိမ်ဘော့ကိုရက်လိုက်တာနဲ့တပြိုင်နဲ့အိမ်ထဲမှာမွေးထားတဲ့ခွေးလေးကဖျားစီကိုတန်းလာပြီးတော့တဝုံးုံနဲ့ထိုးပြီးတော့ဟောင်းနေတဲ့ခွေးလေးကဘယ်သူဟောင်းလဲဖျားရှင်ကိုရောမြတ်ဆုံးရက်နေတဲ့ဘုရားရှင်ကိုရောမြတ်ကိုဟောင်းတာအဲ့ဒါမျိုးဟောင်းတဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကနေပြီးတော့နော်လမ်းပြီးတော့ပြောလိုက်တယ်အေးတော်ရီယာဘသူတဲ့လဲတော်ရီယာမင်းအရင်ဘဝကလည်းပဲငါ့ကိုနော်အရှင်ကြီးဂေါရမအဲ့ဒါမျိုးအသုံးနှုံးနေနဲ့ခဏခဏသုံးပြီးတော့မင်းဘဝကိုနေရင်နဲ့အခုဒီဘဝမှာမင်းခွေးဖြစ်သွားတာဗာဖြစ်သွားတာခွေးဖြစ်သွားတာဒီဘဝမှာအခုငါ့ကိုထပ်ပြီးတော့ဟောင်းနေရင်မင်းအဝီစိငရဲထီရောက်လိမ့်မယ်တဲ့ဘယ်ထီရောက်มาလဲအဝီစိငရဲထီရောက်လိမ့်မယ်လို့ဘုရားရှင်ကိုရောမြတ်ကအဲ့ဒီစကားလေးကိုပြောလိုက်တဲ့အတွက်ကြောင့်မို့အဲ့ဒီခွေးကအတန်တန်းပြီးငြိမ်ကျသွားပြီးတော့ပုံမှန်အဖြစ်သူ့ကိုထားတဲ့နေရာမှာသူမနေတော့ဘူးတဲ့ငကိုယ်တော်ကတော့သူ့ဘလူလင်ဖြစ်တဲ့ပုဂ္ဂိုလ်ကနော်အဲ့ဒီခွေးလေးကိုသိပ်ပြီးတော့နော်ချစ်တာခင်တာဖြစ်တဲ့အတွက်ကြောင့်မို့ခွေးလေးအိပ်ဖို့ရာအတွက်နေရာကတည်တန့်စားဖို့ဆိုရင်လည်းလူနဲ့မချားခွက်လေးတွေကိုသေးသေးချာချာလုပ်ပြီးတော့အဲ့ဒီခွေးလေးကိုကျွေးလေးမွေးလေးထားလေးစီးတယ်အဲအခုဒီအတန်လည်းပဲကြားရတဲ့အခါကျတော့အဲ့ဒီခွေးကเนาะအတန်တိတ်သွားပြီးတော့သူ့ကိုမူရင်းထားတဲ့နေရာကိုမနေတော့ဘဲနဲ့ဘယ်တဲ့သွားတော့ဆိုတော့မိဖို့ဘက်ကိုသွားပြီးတော့မိဖို့ကြောင်မှာရှိနေတဲ့ပြာဘုံမှာရက်ပြီးတော့အိတ်တယ်တဲ့ဘယ်မှာရက်ပြီးအိတ်လဲအဲပြာဘုံဘက်မှာရက်ပြီးတော့အဲ့ဒီနေရာကိုသွားပြီးအိတ်လိုက်တာဆိုတော့เนาะအဲ့ဒါမျိုးဒုသူတော်စင်များဖျားပြောတဲ့ဆိုတဲ့အတန်တွေကိုသူ့အိမ်ကပုဂ္ဂိုလ်တွေကကြားနေကြတယ်ဖျားကအဲ့ဒီခွေးလေးကိုအရင်ဘဝကဘယ်သူတဲ့လဲတော်ဒီယရော့ကြည့်ပါဦးဘယ်သူတဲ့လဲတော်ဒီယအဲတော်ဒီယဆိုတာတခြားမဟုတ်ဘူးအဲ့ဒီသူ့ဘလူလင်ရဲ့အဖေတဲ့ဘယ်သူရဲ့အဖေသူ့ဘလူလင်ရဲ့အဖေသူ့ဘလူလင်ရဲ့အဖေဆိုတော့အဲ့ဒီပုဂ္ဂိုလ်အရင်ဘဝကနော်တတိဘဝနဲ့နေခဲ့ပြီးတော့တတိဘဝကသေဆုံးသွားပြီအခုဘာဖြစ်နေတာလဲခွေးဖြစ်နေတာတဲ့အဲ့ဒါမျိုးသင်အရင်ဘဝကတောရိယဖြစ်ပြီးတော့ဒီဘဝမှာခွေးဖြစ်နေတယ်ငါ့ကိုဟောင်းရင်ဒီဘဝသေဆုံးပြီးသွားတဲ့နောက်မှာသင်ဟာအဝိဇ္ဇငရဲထီကြာရောက်လိမ့်မယ်လို့အဲ့ဒါမျိုးပြောပြီးဘုရားရှင်ကိုရောမြတ်ကအဲ့ဒီအိမ်ကနေတခြားအိမ်ကိုဆုံးခံဆက်ပြီးတော့ကြွားသွားတယ်เออไอ้ห่าမျိုးจั่วตัวได้เฉยมาอเปญมาตั้วနေတယ်ตุบะลุลิงก็ยောက်ลาပြီးတော့ไอ้ยောက်တော့ตุคุยလေးကိုမေးတယ်ငါคุยလေးเบยมาလဲလို့ပြောတော့ญีณีจะท้านเนี่ยท้านเนี่ยနေရမှာမရှိတယ်အတွက်ကြောင့်မို့မေးတော့ไอ้มาရှိကြတဲ့ပုံကိုတွေကပြောပြကြတယ်ဖျားခုနတော့ငါဆုံးခံจั่วตัวတယ်ဖျားကစကားပြောတာလဲจ้าလဲရတယ်အဲ့ဒီကြားလေရတဲ့ဇာတ်ထဲမှာတောဒီယလို့လည်းပဲပါသွားတယ်တဲ့ပါတယ်လေတောဒီယလို့လည်းပါသွားတယ်မင်းအရင်ဘဝကတောဒီယဖြစ်ပြီးတော့ဒီဘဝခွေးဖြစ်တယ်လို့လည်းပဲပြောတယ်လို့ပြောလိုက်တော့အဲ့ဒီအတန်လေးကြားလိုက်ရောသူ့ဘလူလင်ကစိတ်ဆိုးမှန်ဆိုးဖြစ်သွားပြီးတော့ဒါငါ့ကိုစော်ကားတာအေးငါတို့ကိုးကွယ်တာကမာပြန်မာဘူးကိုးကွယ်တဲ့ပုဂ္ဂိုလ်တွေဖြစ်တော့ငါအဖေကသေသွားတာဟာခွေးဖြစ်တာမဟုတ်ဘူးငါအဖေကမြန်မာဖြစ်သွားတာတဲ့ဘာဖြစ်သွားတာမြန်မာဖြစ်သွားတာဆိုပြီးတော့အဲသူဆိုပြီးတော့ပြန်ပြီးတော့ပြောတယ်အရှင်ကြီးဂေါရမအရှင်ဂေါရမက
ကျုပ်ရဲ့ဖခင်ဖြစ်တဲ့ဒေါရီယပုံနာကိုခွေးဖြစ်သွားတယ်လို့ဘာအထောက်ထားနဲ့ခမရပြောတာလဲမဟုတ်ရင်ခမရကိုမုတာဝါရနဲ့ဆွဆွဲပြီးတော့လူလိန်လူညာပါလို့လောကလူသားတွေကိုသိသွားအောင်ကျုပ်လုပ်မယ်လို့အဲ့ဒါမျိုးဝင်ပြီးတော့ဘုရားကိုပြောတော့အေးငါပြောတာဟာထောက်ထားမဲ့ပြောတာမဟုတ်ဘူးမင်းမယုံလို့ရှင်ရင်အိမ်ကိုပြန်ရောက်သွားတဲ့အခါမှာအဲ့ဒီခွေးလေးကိုကြကြနာနာနော်ရေလေးနည်းနည်းထက်နောက်တစ်ဖက်ကကြတော့နုကနာထမင်းနဲ့ဗာထမင်းနဲ့နုကနာထမင်းအဲ့ဒီနုကနာထမင်းကအရင်တုန်းကတောရိယဘုံနာကစားလိစားထရှိတဲ့အတွက်ကြောင့်မို့အဲ့ဒီနုကနာထမင်းလေးကိုတေးသေးချာချာလုပ်ပြီးတော့ရေလေးနည်းနည်းထည့်ပြီးတော့အဲ့ဒီမင်းတို့အိမ်မှာမွေးထားတဲ့ခွေးလေးကိုကျွေးကြည့်လိုက်အဲ့ဒီကျွေးကြည့်လို့ဝါသွားပြီးတော့နှစ်နှစ်ချက်ချက်အိတ်နေတဲ့အချိန်မှာမင်းမေးကြည့်မင်းရဲ့ဖခင်ကနေမပြောပဲပဲနဲ့ခြံထားခဲ့တဲ့ပစ္စည်းဥစ္စာတွေမင်းတို့မှာနော်စည်ရင်အင်းနေရှိသလားလို့အဲ့ဒါမျိုးမေးတဲ့အခါကျတော့ तू မပြောခဲ့လို့မရခဲ့တဲ့ပစ္စည်းတွေရှိပါတယ်အဲ့ဒါကတော့လေဆွဲရွှေလေဆွဲတွေတို့နောက်ရွှေခြေချင်းနေတို့ရွှေခွက်တွေတို့အဲ့ဒါမျိုးတွေ तू စည်ရင်နေတော့ရှိတယ်ဘယ်မှာထားခဲ့တယ်ဆိုတာသူတို့မသိပါဘူးလို့ပြောတော့အေးသိကြလို့ရှင် तू อยู่တဲ့အခါမှာမင်းတို့တေချာဘောတွေ့လိမ့်မယ်လို့ဘယ်သူကမိန်လာလဲဘုရားရှင်ကိုရောမြတ်ကအဲ့ဒါမျိုးမိန်တော့ तू စိတ်ဝင်စားသွားတယ်မှန်ရင်မှန်လို့ကတော့ညွန်တဲ့အတိုင်းပဲရေလေးနည်းနည်းနဲ့တစ်ဖက်ကလည်းပဲအဲ့ဒါနုကနာကိုတည်တည်ချာချာလှုပ်ပြီးတော့ခွေးကိုဝါသွားအောင်ကျွေးပြီးတော့အဲ့ဒီခွေးကစားပြီးတော့အိတ်တော့ဖះပြောတဲ့အတိုင်းမေးကြည့်တယ်မေးကြည့်ပြီးတော့နောက်ပိုင်းမှာအဲ့ဒီခွေးကနေလမ်းညွန်ပြတယ်တဲ့လမ်းညွန်ပြတဲ့နေရာအတိုင်းတူးလိုက်တဲ့အခါမှာမြေတဲကနေပြီးတော့အဲခုနတော့ကစည်ရင်ထဲမှာသူ့ရဲ့ဖခင်ပြောမသွားခဲ့တဲ့နော်ရွှေလေဆွဲတွေတို့ရွှေခွက်တွေတို့အဲ့ဒါမျိုးတွေသွားပြီးတော့တွေ့တဲ့အခါကျတော့သူတော်တော်ကိုအံ့ဩသွားပြီးတော့ငါ့အဖေဟာဘာကြောင့်တတိဘဝကနေဒီလိုဖြစ်ရတာလဲပေါ့တတိဖြစ်ရနဲ့ဒီပုံစံမျိုးနဲ့ဘာလို့ဖြစ်ရတာအောင်ဆိုတော့အဲ့ဒီကြာမှာသူ့ရဲ့ဖခင်ပြောခဲ့တဲ့စကားတွေကို तू ပြန်ပြီးတော့နော်အောက်မေ့အမှတ်ရတာသူ့ဖခင်ကသူ့ကိုအမြဲတမ်းဆုံးမတာရှိတယ်တဲ့မင်းဒါနဆိုတာမလုပ်ရဘူးပါတယ်လေဒါနဆိုတာမလုပ်ရဘူးဒါနကိုလုပ်ရင်မင်းကုန်ကြလိမ့်မယ်နမူနာအဖြစ်ကြည့်ရင်မျက်စင်းခတ်တဲ့နော်မျက်စင်းဆေးလိုပဲတဲ့ဘာဆေးတယ်လေမျက်စင်းဆေးဒုသူတော်စင်များမျက်စင်းဘူးထဲမှာမျက်စင်းရည်လေးတွေထည့်ထားတာဆေးရည်လေးတွေတွေ့ဘူးတယ်မဟုတ်လားတွေ့ဘူးပါတယ်ဗျာအဲ့ဒါမျိုးဒုသူတော်စင်များမျက်စင်းဆေးကိုခတ်ကြတဲ့နေရာမှာတခါတည်းကုန်သွားတာဟုတ်ရဲ့လားမဟုတ်ဘူးတခါခတ်ရင်နည်းနည်းပဲတခါခတ်ရင်မင်းအလူတန်းလုပ်တယ်ဆိုတာကလည်းပဲဒီတခါလှုပ်လိုက်တယ်နည်းနည်းကုံသွားတယ်နောက်တခါလှုပ်လိုက်တယ်နည်းနည်းကုံသွားတယ်ကြာရင်မျက်စင်းကုံတယ်လို့ပဲမင်းရှိတဲ့ပစ္စည်းအကုန်ကုန်လိမ့်မယ်တဲ့ဘယ်တော့မှမင်းဒါနကိုမလုပ်နဲ့လို့ဘုဇုကဆုံးမဘူးတာလေတောရိယာကသူ့သားဖြစ်တဲ့ဘုဇုကိုလည်းသူ့ဘလူလင်ကိုအဲ့ဒါမျိုးဆုံးမဘူးအင်းတောင်ဘို့ကိုတွေ့ဘူးတယ်မော်လားတဲ့အဲ့ဒီခြားလေးတွေဟာနင်းနေနင်းနေနဲ့ညီလေးတွေမတည်ဘူးလားညီလေးတွေကိုတဖြည်းဖြည်းနဲ့တည်ပြီးတော့ဘာဖြစ်အောင်လုပ်သွားလဲတောင်ဘို့ဖြစ်အောင်ဒုသူတော်စင်များတခါတည်းနဲ့တင်တောင်ဘို့ကြီးဖြစ်သွားတာဟုတ်ရဲ့လားမဟုတ်ဘူးနင်းနေနင်းနေနဲ့နော်အဲ့ဒါမျိုးစုရင်းစုရင်းနဲ့တင်တောင်ဘို့အဆင့်ကိုရောက်သွားတာစီးစိမ်ဥစ္စာဆိုတာကလည်းပဲရလာတဲ့ပစ္စည်းကနင်းနေနင်းနေချင်းရအဲ့ဒီရတဲ့ပစ္စည်းကိုနင်းနေနေနေနဲ့စုလာမယ်ဆိုရင်အေးအဲ့ဒီခြလေးတွေတောင်ဖို့လုပ်တယ်လို့ပဲတဖြည်းဖြည်းနဲ့မင်းကြီးပွားတိုးတက်အောင်မြင်လာလိမ့်မယ်ဆိုပြီးတော့အဲဥပမာလေးနဲ့ဆုံးမဘူးတဲ့တစ်ဖက်ကလည်းပဲဗာနဲ့ထပ်ပြီးတော့ဥပမာသေးလေးလို့ပြောရင်ဒုသူတော်စင်များပြားအောင်တွေ့ဘူးတယ်မလားအဲပြားအောင်ကဒုသူတော်စင်များပြတ်တလက်မှကြီးလိုက်ရင်အဲ့ဒီမှာပြားရည်တွေမရှိဘူးလားအဲပြားလို့ဖို့မှာကြီးလိုက်ရင်ပြားရည်တွေရှိတယ်အဲ့ဒီပြားရည်ဟာတခါတည်းရထားတာဟုတ်ရဲ့လားမဟုတ်ဘူးအကျိန်ပေါင်းများစွာနော်ပ
ြန်ထွက်သွားပြီးတော့ပန်းပွင့်လေးတွေစီကနေသွားပြီးတော့ဝိရေလေးတွေယူရတယ်တောက်ရတယ်ပြန်လာတယ်ပြန်လာပြီးတော့စုကြတယ်တကောင်နည်းနည်းစုတကောင်ကနည်းနည်းစုနေရေရှည်မှကြတော့ပြောင်းဖြစ်လာတာမရှိဘူးလားရှိတယ်အေးအဲ့ဒါမျိုးတို့ပြားတွေကပြောင်းအောင်လုပ်တယ်လို့ပဲမင်းပစ္စည်းဥစ္စာဆိုလားနည်းနည်းချင်းတို့ကရှာပြီးစုရတာရေရှည်မှဆိုရင်ပြောင်းအောင်လို့ပဲကြီးပွားကြီးထွားလာလိမ့်မယ်အဲ့ဒါကြောင့်မို့မင်းဘယ်တော့မှရတဲ့ပစ္စည်းကိုလှူတာတန်းတာမလုပ်နဲ့အမြဲတမ်းစုဆောင်မှုကိုလုပ်လို့သူ့ဖခင်ကသူ့ကိုပြောသွားတဲ့ဇာတ်တွေကိုလည်းပြန်ပြီးတော့အရာအောင်မေအမှတ်ရပြီးတော့အဲ့ဒါဘုရားရှင်ကိုတော်မြတ်ကိုလည်းကြီးညိုသွားပြီးတော့ဩဘုရားဟာတကယ်အံ့ဩဖို့ကောင်းတယ်တကယ်ကိုတပ်ပိညုတဉာဏ်ပိုင်ရှင်ပဲရှေ့ဘဝနောက်ဘဝအားလုံးသောအရာတွေကိုသိတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့ဘုရားရှင်ကိုတော်မြတ်ကိုစိတ်ဝင်စားသွားပြီးတော့မေကွန်း14မျိုးမေးတာတဲ့မေကွန်းဘယ်နှမျိုးအဲ14မျိုးမေးတာနော်အဲ14မျိုးမေးတဲ့ထဲမှာသူကဘာတွေမေးလဲလို့ပြောရင်ရှင်ဘုရားတပည့်တော်လောကလူသားတွေကိုကြည့်ကြည့်နေတယ်တချို့ကအသက်ပြဘူးတဲ့ပြောကြည့်ပါအသက်တူတာရှည်တာမတူကြဘူးအဲ့ဒါဘာကြောင့်မလဲဖုရားလို့ဖုရားရှင်ကိုတော်မြတ်ကိုမေးလို့ဖုရားကဖြေပြတယ်အသက်တူတာကသူတစ်ပါးအသက်ကိုတက်ခဲလို့ဗါတယ်လေသူတစ်ပါးရဲ့အသက်ကိုတက်ရင်ဘာဖြစ်တယ်လဲအသက်တူတဲ့တယ်အသက်ရှည်တာကသူတစ်ပါးရဲ့အသက်ကိုတက်ဖြတ်ခြင်းမှရှောင်ခဲလို့ဗါတယ်လေသူတစ်ပါးရဲ့အသက်ကိုတက်ဖြတ်ခြင်းမှရှောင်ခဲလို့အဲ့ဒါမေကွန်းနှစ်ခုရပါဘယ်နှစ်ခုနှစ်ခုရနောက်တက်လောကလူသားတွေမှာမတူတာရှိသေးတယ်ဗျာတချို့ကယောဂဗျာတွေများပြီးတော့တချို့ကကြတော့ယောဂဗျာကင်းရှင်းကြတယ်ယောဂများသူနဲ့ယောဂကင်းရှင်းသူဘာကြောင့်မတူတာလဲဗျာအဲ့ဒါကိုလည်းဘုရားကဖြေပြတယ်ယောဂများတဲ့ပုဂ္ဂိုလ်ကသူတစ်ပါးကိုညှဉ်းပန်းနှိပ်စက်ခဲ့လို့ပါတယ်လေသူတစ်ပါးကိုညှဉ်းပန်းနှိပ်စက်ခဲ့လို့ညှဉ်းပန်းမှုနှိပ်စက်မှုများလေလေဒီဘဝမှာဘာဖြစ်လေလေယောဂများလေလေပဲအဲယောဂဗျာကင်းရှင်းတဲ့ပုဂ္ဂိုလ်ကြတော့ညှဉ်းပန်းမှုနှိပ်စက်မှုကိုရှောင်ကျင်ခဲ့လို့တဲ့ပါတယ်လေညှဉ်းပန်းမှုနှိပ်စက်မှုကိုရှောင်ခဲ့လို့အဲလို့ဆိုတော့တယောက်နဲ့တယောက်အကြောင်းမကောင်းရင်ဘယ်နှမျိုးရလေးမျိုးရအသက်တူတာရှည်တာမတူကြဘူးယောဂများတာမများတာမတူကြရင်ရုပ်ဆင်းအင်ကလှတာမလှတာမတူကြဘူးခင်ဗျာတဲ့ဘာတယ်လဲရုပ်ဆင်းအင်ကလှတာမလှတာမတူကြဘူးတဲ့အေးလောကလူတွေတို့သူတော်စင်များရုပ်ဆင်းအင်ကတယောက်နဲ့တယောက်တူရလားမတူကြဘူးချို့ပုဂ္ဂိုလ်ကလှလှပါပါတချို့ပုဂ္ဂိုလ်ကမလှမပါလူတိုင်းကတော့လှကျင်တာမှန်နေဒါပေမဲ့လှရလားမလှဘူးအဲ့ဒီအကြောင်းအရာကိုဘုရားကိုရှောက်ထားပြီးတော့ဘုရားရှင်ကိုတော်မြတ်ကအဖြေဖြေပြတယ်ရုပ်ဆင်းအင်ကမလှတဲ့ပုဂ္ဂိုလ်ကဒေါသကြီးကလေးတဲ့ဘာကြီးကလေးအေးဒေါသတွေအားကြီးတဲ့ပုဂ္ဂိုလ်ဟာဖြစ်လျာမှာရုပ်ဆိုးတတ်တယ်ရုပ်ဆင်းအင်ကလှလှပပပုဂ္ဂိုလ်ကတော့ဘာကြောင့်ရုပ်ဆင်းအင်ကလှပလှုပ်ပုံမတူတော့အကျိုးရလက်တူနိုင်ရဲ့လားမတူကဲအဲ့ဒါပေါင်းရင်ဘယ်နှမျိုးရ6မျိုးရအသက်တူတာရှည်တာမတူကြဘူးယောဂများတာမများတာမတူကြဘူးရုပ်ဆင်းအင်ကလှတာမလှတာမတူကြဘူးအရှင်မယားနောက်ထပ်လူသားတွေမတူတာရှိသေးတယ်ဗျာတဲ့အဲ့ဒီမတူတာကတော့ဘုံကံကြီးတာမကြီးတာမတူကြဘူးတဲ့ပြောကြည့်ပါဘုံကံကြီးတာမကြီးတာမတူကြဘူးအေးတချို့ပုဂ္ဂိုလ်ကဘုံကံကြီးမှားကြတယ်တချို့ပုဂ္ဂိုလ်ကဘုံကံနည်းပါးကြတယ်အဲ့ဒါကတော့ဘာကြောင့်ဖြစ်ရတာလဲဘုရားလို့ဘုရားရှင်ကိုတော်မြတ်ကိုအဲမေးတဲ့အတွက်ကြောင့်ဘုရားကဖြေပြတယ်တို့သူတော်စင်များသူတော်ဘာကိုမနာလူခဲ့တဲ့ပုဂ္ဂိုလ်ကဘုံကံနေတယ်တဲ့မနာလူတဲ့စိတ်မွေးခဲ့တဲ့သူကဘာဖြစ်လဲဘုံကံနေတယ်မနာလူတဲ့စိတ်
更新爱的不过啊把皮来甭敢记得爱大家母都读了这边楼嘎嘛甭敢记得不过面鸡瓜的不过面强大的不过面奥面的不过面骨对呀面呀耶都读了这边门那路的谁每个月个不带的谁的都读了这路想下步都得那么留了留了哎呀没有门那路的谁的面里里哎呀不过啊当然了嘛甭敢那里里皮带的给包烟不能没有呀先没有呀先没有闹着罗嘎嘛没读了西的皮呀哎呀个巴黎没读了嘞都表演深夜啦强大啦没读家务巴黎嘞深夜啦强大啦没读家务哎这就不过个深夜家嘞这就不过个强大家嘞先没有哎呀嘞呗巴叫瓦尼拉嘞皮呀都皮呀都笑他咯พยาเสกุรอมเยกะอภิปีเรสิ้นเยราหะมิสริยะจองเนสิ้นเยราบะจองเอมิสริยะโซราโดตุรอเซมญา2မျိုးราต่นโดราหูမျိုးราหูပြောราบาหูပြောราหูမျိုးราหูပြောราเอ2မျိုးมุมญาลีลีเอริปุคควะบาผิดลีลีสิ้นเยลีลีเอลุโซฉันตาเรปุคควะก็တော့บาจองฉันตายาราเลพยาดานะลุกขึ้นลุบาลุกขึ้นลุดานะลุกขึ้นลุเอปีรากันนาสุนเจราริลุกขึ้นได้ด้วยจังมุไอ้ปุคควะตันตระมาจะรอฉันตาราเนี่ยไอ้ลุสรเอซินเยราฉันตาราตู่เยล่ะไม่ตู่จังแกป้องหยังปะนะမျိုးยะ10မျိုးยะอัตตุราศีราไม่ตู่จาวุโยคะมะราไม่มะราไม่ตู่จาวุยุคซิ้นเองก็ละไม่ละไม่ดูจาวุบงกั่นจี้ดาไม่จี้ดาไม่ดูจาวุอมูเม็ดดาไม่เม็ดดาไม่ดูจาวุเนี่ยมีเกณฑ์ผ่าเกณฑ์นี่โกจี้ๆตะชู่ก็เม็ดเม็ดในญามาหลุผิดเข้าจะยาตะชู่ก็จะรอยุคเน่ในญาหลุผิดจะยาดาမျိုးนี่ไม่ชีอูล่ะชีเออมูเม็ดเดะโซราก็โกเยมีเกณฑ์ผ่าเกณฑ์ผิดจะได้ปกโกนี่ก็ကိုယ်ကိုမမွေးဖွားခင်ကလေးကအဲသူတို့ဘဝရှောင်လန်းတဲ့နေရာမတော်တာမလုပ်ဘူးမတရားတာမလုပ်ဘူးအဲလုပ်ငန်းတွေကိုရှောင်ကျင်နေအဲ့ဒါမျိုးနဲ့ဒုသူတော်စင်များနေကြတဲ့ပုဂ္ဂိုလ်ရဲ့ဌာမပဋိသင်နေနေမွေးဖွားလာရင်မြင့်မြတ်တဲ့နေရာမရောက်ဘူးလားရောက်တယ်အေးတချို့ပုဂ္ဂိုလ်ကြတော့ကိုယ့်ရဲ့မိဘဖြစ်ကြတဲ့ပုဂ္ဂိုလ်တွေကကိုယ်ကိုမမွေးဖွားခင်ကလေးကနေကျင်တယ်လို့နေတယ်တောက်စားတယ်မူရတယ်မဟုတ်တာမတော်တာအကုန်လုပ်တယ်အဲ့ဒါမျိုးပုဂ္ဂိုလ်တွေရဲ့ဌာမသွားပြီးတော့လူဖြစ်ရရင်ဒုသူတော်စင်များနှိမ့်ကြတဲ့နေရာတွေမရောက်ဘူးလားရောက်တယ်ဒါကပဇုသားတဲ့ပဇုသမီးတဲ့မိဘတွေတောင်တလောက်ဆိုးနေတာသားသမီးဆိုရင်ဘယ်လိုတွေဖြစ်အောင်မလဲဒါမျိုးပြောကြတာတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့အမျိုးမျက်မှုမမျက်မှုကလည်းပဲဘဝအတွက်ရည်ကြည်သလားမကြည်ဘူးလားရည်ကြည်တယ်เออไอ้เราตุบะลุเลงก็ญินပြီးတော့တချို့ကအမျိုးမြတ်တဲ့နေရာလူဖြစ်ပြီးတချို့ကအမျိုးယုံနေတဲ့နေရာလူဖြစ်ရဘာအကြောင်းမလဲဖုရားဆိုဖုရားကအဖြေပေးတယ်မာနကြီးခဲ့တဲ့ပုဂ္ဂိုလ်ကအမျိုးယုံညံ့တဲ့နေရာလူဖြစ်တတ်တယ်တဲ့ဘာကြီးခဲ့တဲ့သူကြီးတယ်လုတ်ပိုင်ခွင့်အာနာရှိလို့မာနကြီးတယ်ဒါမျိုးတွေမရှိဘူးလားအဲအောင်မြင်မှုရလို့မာနကြီးတယ်ကြော်ကြားလို့မာနကြီးတယ်အဲ့ရမျိုးမာနတွေတက်ခဲ့တဲ့ပုဂ္ဂိုလ်ကဖြစ်လျာမှာယုံနေတဲ့နေရာမှာလူဖြစ်တတ်တယ်တဲ့အဲ့လိုဆိုတော့ဘယ်လိုပုဂ္ဂိုလ်ကြတော့မြင့်မြတ်လဲပြောတော့မာနမကြီးခဲ့လို့တဲ့ဘာမကြီးခဲ့လို့မာနမကြီးခဲ့လို့အေးမာနမကြီးပဲနဲ့ဘဝကိုယိုယိုသားသားဖြောင်းမြောက်မှန်မှန်နဲ့အဲ့ရမျိုးကိုယ့်ဘဝနဲ့ကိုယ့်မူနဲ့ကိုယ့်ဟန်နဲ့ကိုယ့်ပုံစံလေးနဲ့အဲ့ရမျိုးနေတဲ့ပုဂ္ဂိုလ်ကြတော့မြင့်မြတ်တဲ့နေရာတွေမှာလူဖြစ်တယ်လို့ဘုရားကအဖြေပေးအဲ့လိုဆိုတော့စုပေါင်းရင်ဘယ်နှမျိုးရသွားဘယ်နှမျိုးလဲ12မျိုးရဂဲနောက်တစ်မျိုးကျန်သေးတယ်ဗျာတဲ့လောကလူသားတွေမှာကြည့်ရင်မတူညီတာနောက်တစ်ခုကဘာတွေမတူသလဲလို့ပြောတော့တချို့ကညံကောင်းပြီးတော့တချို့ကညံမကောင်းဘူးဗျာတဲ့ဗါတယ်လေတချို့ကညံကောင်းပြီးတော့တချို့ကညံမကောင်းဘူးဗျာအဲတချို့ကညံသိပ်ပြီးတော့ထမြက်တယ်
တခုခုဆိုရင်ကြက်လိုက်မှတ်လိုက်တန်းပြီးတော့ရာသွားတယ်ဖတ်ကြည့်လိုက်နားလဲသွားတယ်သဘောပေါက်သွားတယ်နည်းနည်းပြောတာထက်ရတာလေလို့ပြောရင်မသိတာရှိရင်မေးခဲ့လို့တဲ့ပြောကြည့်ပါမသိတာရှိရင်မေးခဲ့လို့အဲကိုမသိတဲ့အရာကိုတို့သူတော်စင်များမသိရင်နေကိုမနေတတ်တာမသိတာနဲ့တပြိုင်နက်ဒါဘယ်လိုလဲဘယ်လိုလောက်ရမှာလဲဘယ်လိုဖြစ်သွားတာလဲဘာကြောင့်ဒီလိုဖြစ်တာလဲအဲ့ဒါမျိုးမေးမြန်းမှုလုပ်တဲ့ပုဂ္ဂိုလ်ကမေးတာများလေလေသူစီကမသိတာတွေညော့သွားလေလေဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့မသိတာရှိရင်မေးခဲ့တဲ့ပုဂ္ဂိုလ်ကဘာဖြစ်လဲညံကောင်းနေတဲ့အဲ့လိုဆိုတော့ဘယ်လိုပုဂ္ဂိုလ်ကညံထိုင်လဲလို့ပြောရင်သိလဲမသိဘူးမေးလဲမမေးဘူးပြောကြည့်ပါတိလဲမတိဘူးမေးလဲမမေးဘူးအေးအဲ့ဒါမျိုးနေတဲ့ပုဂ္ဂိုလ်ကြတော့တို့သူတော်စင်များဉာဏ်ပညာတွေထိုင်မိုင်းတတ်တယ်တဲ့အဲ့ဒါကြောင့်မို့ဉာဏ်ကောင်းခြင်းမကောင်းခြင်းဒီဘဇုပေါ်မှာမူတယ်လေကို့ပေါ်မှာမူတယ်လေကို့ဆိုတာကဘယ်ပေါ်မှာမူတယ်လဲပြောတော့လौရက်ပေါ်မှာမူတယ်သွားတယ်တဲ့ပါတယ်လေလौရက်ပေါ်မှာမူတယ်သွားတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များတန္တရာမှာဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်ဖို့အတွက်ကိုမသိရင်မလုပ်ရမလဲမေးရမယ်တဲ့ကဲအဲ့ဒါစုပေါင်းရင်မေးခွန်းဘယ်နှမျိုးအဲ14မျိုးပြောကြည့်ပါဦးဗါတယ်လေအသက်ဒူရာရှည်ရာမတူကြဘူးယောဂများတာမများတာမတူကြဘူးရုပ်ဆင်းကလှတာမလှတာမတူကြဘူးဘုံတန်ကြီးတာမကြီးတာမတူကြဘူးဆင်းရဲတာချမ်းသာတာမတူကြဘူးအမျိုးမြတ်တာမမြတ်တာမတူကြဘူးဉာဏ်ကောင်းတာမကောင်းတာမတူကြဘူးတဲ့ပေါင်းရင်ဘယ်နှမျိုးအဲအဲ့ဒီ14မျိုးကိုဘယ်သူကမေးတာလဲသူဘလူလင်ကနေပြီးတော့ဘာသာရေးဘက်မှာတို့သူတော်စင်များအဖြေမှန်တစ်ခုကိုသူရသွားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဖခင်ရင်ဘဝကတထေးဖြစ်ပြီးတော့ဒီဘဝမှာခွေးဖြစ်ရတဲ့အတွက်ကြောင့်မို့ဒီဟာကိုသူစိတ်ဝင်စားသွားပြီးတော့ဒီမိကုန်းတွေကိုဘုရားကိုမေးတယ်တဲ့အဲ့ဒါမျိုးမေးလို့ဘုရားကအဲ့ဒါဖြေဖြေပြီးတော့ပြတယ်အဲ့ဒီဖြေတယ်တဲ့ကဒီနေ့တို့သူတော်စင်တို့ကိုအကျေပြောပြမှာကလူသားဘဝကိုရပြီးတော့ဆင်းရဲတာချမ်းသာတာမတူတဲ့အကြောင်းပြောကြည့်ပါဆင်းရဲတာချမ်းသာတာမတူတဲ့အကြောင်းအဲဒီလောကလူဘဝမှာနေပြီးတော့ဆင်းရဲကြတဲ့လူတွေမရှိဘူးလားအဲချမ်းသာတဲ့လူတွေလည်းမရှိဘူးလားရှိတယ်အဲခုနကတည်းကအဖြေကိုပြောပြီးသားဆင်းရဲတာဒီဘာကြောင့်လဲလေမေစရိယာကြောင့်ချမ်းသာတာဒီဘာကြောင့်လဲဒါနကြောင့်အဲ့လိုဆိုတရားနဲ့ဒါနအဲ့ဒီတရားနှစ်ပါးကိုတို့သူတော်စင်များခွဲခွဲပြားပြားနော်သိဖို့လိုသလားမလိုဘူးလားလိုတယ်ခင်ဗျာအေးမစ္စရိယကအကုသိုလ်ဒါနကကုသိုလ်တဲ့ပြောကြည့်ပါမစ္စရိယကအကုသိုလ်ဒါနကကုသိုလ်အဲ့လိုဆိုတော့ကုသိုလ်နဲ့အကုသိုလ်နာမည်တူရဲ့လားမတူဘူးနာမည်မတူသလိုတို့သူတော်စင်များအချက်လက်တွေလည်းပဲမတူကြဘူးအကုသို့အကုသို့ဆိုတာကဗုဒ္ဓရဲ့စာပေမှာတသက်မမတ်ပြပေးထားတာရှိတယ်။အကုသို့လုပ်ငန်းကိုတတ်မှတ်တဲ့နေရာမှာ၃ချက်နဲ့တတ်မှတ်တယ်တဲ့။ဘယ်နှချက်နဲ့၃ချက်နဲ့တတ်မှတ်တယ်။အကုသို့လုပ်ငန်းဆိုတာတဲ့။နံပါတ်၁အပြစ်ရှိခြင်းဘာရှိခြင်းအပြစ်ရှိခြင်းပါဗျာ။အကုသို့လုပ်ငန်းတစ်ခုကိုလှုပ်လိုက်ရင်ကိုယ်ထိခိုက်သူတစ်ပါးထိခိုက်အဲ့ဒါမျိုးထိခိုက်ရင်ဘာရှိတာလဲအပြစ်ရှိတာဥပမာအပြင်ဒုသူတော်စင်များတတ်တာဖြတ်တာကိုပဲကြည့်ကြည့်လူကိုပဲတတ်တတ်တိရစ္ဆာန်ကိုပဲတတ်တတ်နှစ်ဦးလုံးမှာဒုက္ခမရောက်ဘူးလားရောက်တယ်အသက်ခံရတဲ့ပုဂ္ဂိုလ်လည်းဒုက္ခမရောက်ဘူးလားရောက်တယ်တတ်လိုက်တဲ့သူလည်းပဲဒုက္ခမရောက်နိုင်ဘူးလားရောက်နိုင်တယ်အဲအဲ့ဒါမျိုးဆိုရင်နံပါတ်1ကကြတော့ပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းတဲ့ပြောကြည့်ပါပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းပညာရှိမျက်လုံးနဲ့သူတော်ကောင်းမျက်ကိုသူတော်ကောင်းတွေကကြက်ရဲ့လားမကြက်ဘူးအဲ့ဒါကြောင့်မို့သူတော်ကောင်းတွေကနေပြီးတော့အဲ့ဒါကဲ့ရဲ့ကြတယ်တဲ့အဲ့ဒါသူတော်ကောင်းတို့ပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းတဲ့ပြောကြည့်ပါပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းက
ခဲပေါင်းရင်ဘယ်နှမျိုးရနှမျိုးရပါတယ်လေအပြစ်ရှိခြင်းပညာရှိသူတော်ကောင်းတို့ခဲ့ရဲ့ခြင်းနောက်နံပါတ်3ကကြတော့မကောင်းကျိုးပေးခြင်းတဲ့ပြောကြည့်ပါမကောင်းကျိုးပေးခြင်းတဲ့အချက်ဘယ်နှချက်3ချက်ပြောကြည့်ပါဦးပါတယ်လေအပြစ်ရှိခြင်းပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းမကောင်းကျိုးပေးခြင်းအချက်ဘယ်နှချက်3ချက်အဲ့ဒီ3ချက်နဲ့ညီရင်ကုသိုလ်လုပ်ငန်းလားအကုသိုလ်လုပ်ငန်းလားအကုသိုလ်လုပ်ငန်းအဲ့ဒါကြောင့်မို့တို့သူတော်စင်များတရားနာတဲ့ပုဂ္ဂိုလ်ဟာကြကြနာနာမှတ်မိဖို့လိုသလားမလိုဘူးလားလိုတယ်ဟဲ့ဒီ3ချက်ကိုမှတ်ထားပြီးတော့ကုသိုလ်ဖြစ်သလားအကုသိုလ်ဖြစ်သလားဆိုတာတခြားသွားမေးနေเสียလို့ရလားမလိုဘူးကိုယ်ကိုယ်တိုင်းမဲ့ကိုယ့်လောက်ရကိုပြန်ကြည့်ရင်အပြစ်ရှိသလားမရှိဘူးလားကြည့်ရမယ်။နောက်ပညာရှိသူတော်ကောင်းတို့ကဲ့ရဲ့ဝယ်ဖြစ်မဖြစ်ကြည့်ရမယ်။ပေါ်ထွက်လာမယ်အကျိုးကမကောင်းကျိုးဖြစ်မဖြစ်ကြည့်ဖို့လိုသလားမလိုဘူးလား။လိုတယ်။အဲအဲ့ဒါကအကုသိုလ်ရဲ့သဘော။ကုသိုလ်ရဲ့သဘောကလည်းပဲ3ချက်ပဲတဲ့။ဘယ်နှချက်3ချက်အဲ့ဒီ3ချက်ကတော့ပြောင်းမြန်ဖြစ်သွားတာ။အပေါ်ကအပြစ်ရှိခြင်းဆိုတော့ဒီဘက်ကဘာဖြစ်သွားလဲ။အပြစ်မရှိခြင်းနဲ့ထားပြီးတော့အဲ့ဒီလုံးရက်တစ်ခုကိုလှုပ်လိုက်ရင်ဒုသူတော်စင်များဥပမာအဖြစ်ကြည့်ရင်လူရာတန်းတာပဲဖြစ်ဖြစ်သီလစောင့်တည်တာပဲဖြစ်ဖြစ်တရားအားထုတ်တာပဲဖြစ်ဖြစ်ထားပြီးတော့အဲ့ဒီလုပ်ငန်းတစ်ခုကိုလှုပ်လိုက်ရင်အပြစ်ရှိရလားမရှိဘူးကိုယ်လည်းပဲမထိခိုက်ဘူးသူတစ်ပါးလည်းပဲမထိခိုက်ဘူးအဲ့ဒါကြောင့်မို့အပြစ်မရှိခြင်းနဲ့ဘာမရှိခြင်းကဲနောက်တစ်ခုကပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းတဲ့ဗါရဲလေပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းပညာရှိသူတော်ကောင်းဖြစ်ကြတဲ့ပုဂ္ဂိုလ်ကသူ့လောက်ရကိုဘာဖြစ်လဲချီးမွမ်းတယ်တဲ့ကဲဘယ်နှချက်ရနှစ်ချက်နောက်နံပါတ်3ကကြတော့ကောင်းကျိုးပေးခြင်းတဲ့ဘာပေးခြင်းကောင်းကျိုးပေးခြင်းအေးလုပ်ငန်းတစ်ခုကိုဆောင်ရွက်လိုက်ရင်နောက်ကကောင်းကျိုးတစ်ခုခုနော်ဖြစ်ပေါ်လာလိမ့်မယ်အဲ့ဒါအချက်ဘယ်နှချက်3ချက်အပြစ်မရှိခြင်းပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းကောင်းကျိုးပေးခြင်းဘယ်နှချက်3ချက်အဲ့ဒီ3ချက်နဲ့ညီနေရင်အဲ့ဒါဘာလုပ်ငန်းလဲကုသိုလ်လုပ်ငန်းအဲ့ဒါကြောင့်မို့တို့သူတော်စင်များကုသိုလ်ကဘာလဲအကုသိုလ်ကဘာလဲဆိုတာကိုကိုယ်ကိုယ်တိုင်ခွဲခြင်းစိတ်ဖြာပြီးသိဖို့မလိုဘူးလားလိုအပ်တယ်အဲအဲ့ဒါမျိုးနှစ်ခုကနာမည်ကွာတယ်လို့အကျိုးပေးတယ်လည်းမကွာဘူးလားကွာတယ်ကောင်းတာကကောင်းကျိုးပေးတယ်ကုသိုလ်ကကောင်းကျိုးပေးတယ်ပြောကြည့်ပါကုသိုလ်ကကောင်းကျိုးပေးတယ်အကုသိုလ်ကမကောင်းကျိုးပေးတယ်တို့သူတော်စင်များတူနိုင်ရဲ့လားမတူနိုင်ဘူးအဲ့ဒါကြောင့်မို့လောကမှာနေရင်တို့သူတော်စင်တို့မျက်စိလဲမသွားဘူးလိုတာပေါ့ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ကိုလှုပ်တဲ့လုပ်ငန်းကိုကုသိုလ်နဲ့အကုသိုလ်ကိုကွယ်ကွယ်ပြားပြားသိဖို့လိုသလားမလိုဘူးလားလိုတယ်ခဲအခုဒီမှာကြည့်လိုက်ရင်ခွဲကြည့်လိုက်ရင်မစ္စရိယကကုသိုလ်လားအကုသိုလ်လားအကုသိုလ်ဒါနကကုသိုလ်လားအကုသိုလ်လားကုသိုလ်ခဲအဲ့လိုဆိုတော့ဒီနှမျိုးကိုကြည့်ကြည့်ရင်မစ္စရိယဆိုတာဘာလဲပေါ့မစ္စရိယဆိုတာမာနဲ့အစ္စရိယနဲ့တွဲထားတာတဲ့။ဘာနဲ့ဘာနဲ့မာနဲ့အစ္စရိယနဲ့အဲအဲ့ဒါသကလုံးနှလုံးကို combine လုပ်ထားတာနော်။သကလုံးလေးနှလုံးမာနဲ့အစ္စရိယနဲ့ပြောကြည့်ပါ။မာနဲ့အစ္စရိယနဲ့မာဆိုတာမဖြစ်ပါစေနဲ့။မာကဘာလဲလဲမဖြစ်ပါစေနဲ့အစ္စရိယကအံ့ဩပွေအစ္စရိယကဘာလဲလဲအံ့ဩပွေအဲ့လိုဆိုတော့မာနဲ့အစ္စရိယနဲ့ရဲ့အဓိပ္ပာယ်ကိုကြည့်လိုက်ရင်မစ္စရိယဆိုတာအံ့ဩပွေမဖြစ်ပါစေနဲ့ပြောကြည့်ပါအံ့ဩပွေမဖြစ်ပါသူတစ်ပါးကိုပြောတာတို့သူတော်စင်များကိုယ်ပဲကြည်ပွားခြင်းနဲ့တုတ်တက်ခြင်းနဲ့အောင်မြင်ခြင်းနဲ့သူတစ်ပါးကိုကြတော့ဒီအဲ့ဒါမျိုးတို့သူတော်စင်များစိတ်ထားထားပြီးတော့ကိုယ်မှာတခုခုအတိလေးရှိနေရင်တော့အဲ့ဒီအတိကိုသူတစ်ပါးကိုမပေးနိုင်တာကိုဘာလို့ခေါ်လဲမစ္စရာပြန်ပြီးတော့ကက်စင်းနေတယ်လို့ဖြစ်သွားတာဘာဖြစ်တာလဲလေကက်စင်းနေတာကိုပိုင်တဲ့ပစ္စည်းကိုသူတစ်ပါးကိုမပေးနိုင်တာပြောကြည့်ပါကိုပိုင်တဲ့ပစ္စည်းကိုသူတစ်ပါးကိုမပေးနိုင်တာအဲ့ဒါကိုဘာလို့ပြောလဲမစ္စရိယ
ခုနတော့ကဒုသူတော်စင်မြတ်သူ့ဘလူလင်ရဲ့ဖခင်ဘယ်သူလဲလဲဒေါ်ဒီယာဒေါ်ဒီယာကသူ့ပိုင်တဲ့ပစ္စည်းသူတို့ဘာပေးနိုင်ရလားမပေးနိုင်ဘူးသိပ်ပြီးတော့နှမျောတာတွန့်တိုတာသူလင်မဟုတ်ဘူးသူသားကိုပါမှားသွားတယ်မင်းပစ္စည်းဥစ္စာဆိုတာသူတို့ဘာမပေးနဲ့ပေးရင်မျက်စင်းခတ်တဲ့နော်ဆေးရည်ဟာတဖြည်းဖြည်းခတ်ရင်ခတ်ရင်ကုံသွားတယ်လို့ပေးမှုကမ်းမှုလုံးလိုက်ရင်လေမင်းပစ္စည်းတွေကုန်နိုင်မယ်လို့ဩဝါဒပေးသွားတာမရှိဘူးလားရှိအဲအဲ့ဒါမျိုးဩဝါဒပေးသွားပြီးတော့သေဆုံးသွားတော့သူကိုယ်တိုင်ဘာဖြစ်သွားလဲအဲခွေးဘဝရောက်သွားတာမရှိဘူးလားရှိအဲ့ဒါကြောင့်မို့ဒုသူတော်စင်တို့လည်းပဲမစ္စရိယစိတ်တွေကိုမမွေးဖို့လိုတယ်အဲ့လိုဆိုတော့မစ္စရိယကဘယ်နှမျိုးရှိလဲလို့ပြောရင်မစ္စရိယ5မျိုးရှိတယ်တဲ့မစ္စရိယဘယ်နှမျိုး5မျိုးပါ5မျိုးရှိတယ်အဲ့ဒီ5မျိုးတို့သူတော်စင်များမှတ်သားထားရအဲ့ဒါဘာတွေလဲပြောရင်နံပါတ်1ကအာဝါဒမစ္စရိယတဲ့ဘာမစ္စရိယအာဝါဒမစ္စရိယပါခင်ဗျာပြောကြည့်ပါဦးဘာမစ္စရိယအာဝါဒမစ္စရိယအာဝါဒမစ္စရိယဆိုတာနေရာထိုင်ငင်းနဲ့ပတ်သက်ပြီးတော့မပေးနိုင်တာပြောကြည့်ပါနေရာထိုင်ငင်းနဲ့ပတ်သက်ပြီးတော့မပေးနိုင်တာနေရာထိုင်ငင်းနဲ့ပတ်သက်ပြီးတော့ကက်စီနေတာကိုဘာလို့ပြောလဲအာဝါဒမစ္စရိယအေးအဲ့ဒီအာဝါဒမစ္စရိယရှိတဲ့ပုဂ္ဂိုလ်ကြတော့ကိုယ်ပဲအိုးပိုင်အိမ်ပိုင်ဖြစ်ခြင်းနဲ့သူတို့ဘာကအိုးပိုင်အိမ်ပိုင်ဖြစ်အောင်ကြိုးစားလိုက်ရင်ကြိုက်ရလားမကြိုက်တော့ဘူးဖြက်လို့ဖြက်စီလိုက်ပြီးတော့လှုပ်တယ်ဒုက္ခမရောက်ရောက်အောင်လှုပ်တယ်အောင်မြင်မှုမရအောင်လုပ်တယ်။အိုးပိုင်အိမ်ပိုင်မဖြစ်အောင်လုပ်တယ်။ဒါမျိုးတွေမရှိဘူးလား။ရှိတယ်။အဲအဲ့ဒါမျိုးတို့သူတော်စင်များတချို့ကြည့်လိုက်ရင်အဲ့ဒီအမြဲတမ်းပိုင်နေတဲ့ပစ္စည်းကိုမစိုးထားနဲ့။တခါတလေကားပေါ်ထိုင်ပြီးတော့လိုက်တာ။လိုင်းကားပေါ်ထိုင်လိုက်တာတောင်းမှခဏလေးထိုင်လိုက်တာတောင်းမှအဲ့ဒီနေရာလေးကိုနှမျောတဲ့ပုံစံတွေမရှိဘူးလား။ရှိတယ်။အေးပထမထိုင်နေကြတယ်နော်။အဲထိုင်နေရင်နဲ့လူတယောက်ထသွားတယ်တယောက်ထသွားပြီမယ်နောက်ထပ်ထိုင်လို့မရဒါမျိုးတွေမရှိဘူးလားအရင်ပေါင်ရင်လဲကားပြီးတော့ထားလိုက်တယ်ဓမ္မမဝင်လဲပစ္စည်းရင်လဲကောက်ပြီးတင်ထားလိုက်တယ်အဲ့ဒါမျိုးဖြစ်ပြီးတော့ငါးယောက်ထိုင်နေတဲ့ဟာတယောက်ဆင်းပြီမယ်နောက်တယောက်ထိုင်လို့မရအောင်လုပ်တာဒါမျိုးတွေမရှိဘူးလားအဲအဲ့ဒါကိုဘာလို့ပြောလဲအာဝါဒမစ္စရိယဒါမျိုးသမားတွေလည်းမတွေ့ရဘူးလားတွေ့ရနောက်နံပါတ်1ကကြတော့ကုလမစ္စရိယတဲ့ဘာမစ္စရိယကုလမစ္စရိယဆိုတာကြတော့အပေါင်းအသင်းမိတ်ဆွေတငယ်ချင်းနဲ့ပတ်သက်ပြီးတော့မပေးနိုင်တာပြောကြည့်ပါအပေါင်းအသင်းမိတ်ဆွေတငယ်ချင်းနဲ့ပတ်သက်ပြီးတော့မပေးနိုင်တာကိုနဲ့အပေါင်းအသင်းဖြစ်နေတဲ့ပုဂ္ဂိုလ်ကိုနဘေးကလာပြီးတော့အပေါင်းအသင်းဖွဲ့ရင်ကြိုက်ရလားမကြိုက်တော့ဘူးသူ့ကိုကိုခင်သွားလိမ့်ငါ့ကိုထားသွားလိမ့်အဲ့ဒါမျိုးတွေဖြစ်ပြီးတော့ကိုခင်နေတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့သူတော်ဘာနဲ့ခင်သွားမှာကိုစိုးရိမ်နေလာပြီးတော့မိတ်ဖွဲ့တာလည်းမကြိုက်ဘူးခင်သွားမှာကိုလည်းမကြိုက်ဘူးဒါမျိုးတွေမတွေ့ရဘူးလားတွေ့ရအေးဦးဇင်းတို့ဘုန်းကြီးဘဝတွေမှာလည်းပဲဖြစ်တတ်တယ်တဲ့သာသနာဝန်ထမ်းဘဝဆိုကိုเจ้าမှာဝင်ထွက်ပြီးလူတန်းနေတဲ့ပုဂ္ဂိုလ်နဘေးဘုန်းကြီးသူတော်စင်များအဲမစ္စရိယတွေပွားရင်ဒုက္ခမများဘူးလားများတယ်အဲအဲ့ဒါကြောင့်မို့မိတ်ဆွေအပေါင်းအသင်းတငယ်ချင်းဒီနဲ့ပတ်သက်ပြီးတော့အဲမတို့သူတော်စင်များဝန်တူတာမျိုးမပေးနိုင်တာမျိုးကိုပါစရိယကုလမစ္စရိယကဲနောက်တစ်ခုကလာဘမစ္စရိယတဲ့ဘာမစ္စရိယလာဘမစ္စရိယအေးလာဘမစ္စရိယကြတော့ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့ရရှိမှုပြောကြည့်ပါပစ္စည်းဥစ္စာရရှိမှုနဲ့ပတ်သက်တာရှိတို့သူတော်စင်များကိုပဲတိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့သူတို့ဘာကြီးပွားမှာတိုးတက်မှာပစ္စည်းလတ်လာပါတွေရသွားမှာကိုစိုးရိမ်တာတဲ့အဲ့ဒီအမျိုးဖြစ်နေတာကိုဗာမစ္စရိယလာဘမစ္စရိယကဲပေါင်းရင်ဘယ်နှမျိုးရ၃မျိုးရအာဝါဒမစ္စရိယကုလမစ္စရိယလာဘမစ္စရိယကဲနောက်တစ်မျိုးကကြတော့ဝန္နမစ္စရိယတဲ့ဗာမစ္စရိယဝဏ္ဏမစ္စရိယအဲဝဏ္ဏမစ္စရိယကြတော့နှစ်မျိုးရှိတယ်တရီရဝဏ္ဏနဲ့ဂုဏဝဏ္ဏတဲ့ဗါတယ်လေတရီရဝဏ္ဏနဲ့ဂုဏဝဏ္ဏအဲလို့ဆိုတော့တရီရဝဏ္ဏဆိုတာရုပ်စင်းအင်္ဂါလှပခြင်း
ယောကြည်ပါရုပ်စင်းအင်္ဂါလှပခြင်းကိုပဲလှခြင်းနဲ့သူတို့ဘာကလှအောင်ပအောင်လှုပ်ထားရင်အဲအပြစ်တွေလိုက်ပြီးတော့ပြောတယ်ဘာကြီးဝိလမမသိဘူးဘာကြီးစင်လာမမသိဘူးအေးရုပ်ကဘလို့ထွက်နေမမသိဘူးဒါမျိုးပြောတာတွေမရှိဘူးလားရှိတယ်အဲ့ဒါကိုဝဏ္ဏမစ္စရိယဗမစ္စရိယဝဏ္ဏမစ္စရိယအေးဂုဏဝဏ္ဏဆိုတာကြတော့ဘယ်လိုဟာမျိုးဖြစ်သွားလဲလို့ပြောရင်သူ့ကြတော့ဂုံတရင်ကြော်စောတာဘာကြော်စောတာဂုံတရင်ကြော်စောတာဂုံတရင်ကြော်စောမှုနဲ့ပတ်သက်ပြီးတော့ကိုယ်ပဲနာမည်ကြီးခြင်းနဲ့ကိုယ်ပဲထင်ရှားခြင်းနဲ့ကိုယ်ပဲပေါ်လွင်ခြင်းနဲ့သူတစ်ပါးကအဲ့ဒါမျိုးကြီးပွားအောင်တွတ်တက်အောင်အောင်မြင်အောင်နာမည်ကြီးအောင်ကြော်ကြောင်းအောင်လှုပ်လာရင်ကိုကမကြိုက်တာတဲ့အဲ့ဒါကိုဝဏ္ဏမစ္စရိယဗာမစ္စရိယဝဏ္ဏမစ္စရိယအဲအဲ့လိုဆိုတော့တို့သူတော်စင်များစုပေါင်းရင်မစ္စရိယဘယ်နှမျိုးရ၄မျိုးရပြောကြည့်ပါဘာတွေတယ်လဲအာဝါဒမစ္စရိယကုလမစ္စရိယလာဘမစ္စရိယဝဏ္ဏမစ္စရိယဝဏ္ဏမစ္စရိယဆိုတာတက်ရိုက်ကတော့အစင်းကိုဝန်တူတာတဲ့ဗါတယ်လေအစင်းကိုဝန်တူတာဒါပေမဲ့အဲ့ဒီဝဏ္ဏကအဓိပ္ပာယ်နှစ်မျိုးထွက်နေလို့အစင်းလို့လည်းအဓိပ္ပာယ်ထွက်တယ်ကြော်ကြားထင်ရှားခြင်းလို့လည်းအဓိပ္ပာယ်ထွက်ဗါတယ်လေအစင်းလို့လည်းအဓိပ္ပာယ်ထွက်တယ်ကြော်ကြားထင်ရှားခြင်းလို့လည်းအဓိပ္ပာယ်ထွက်အဲ့ဒါကြောင့်မို့ဝဏ္ဏမစ္စရိယဆိုတာပေါင်းရင်ဘယ်နှမျိုး၄မျိုးကဲနောက်တစ်မျိုးကကြတော့ဓမ္မမစ္စရိယဘာမစ္စရိယဓမ္မမစ္စရိယအဲဓမ္မမစ္စရိယဆိုတာကြတော့မြန်မာလိုဘာပြောတော့ဆိုရင်အတိတရားနဲ့ပတ်သက်ပြီးတော့ဝန်တူတာပြောကြည့်ပါအတိတရားနဲ့ပတ်သက်ပြီးတော့ဝန်တူတာအတိတရားနဲ့ပတ်သက်ပြီးတော့ကက်စီနေတာကိုသိထားတဲ့အတိလေးကိုကိုကဥပမာအားဖြင့်စာတစ်ခုကိုသိထားတယ်တယောက်ကလာမေးတယ်ပြောမပြနိုင်ဘူးငါပြောပြသူနားလေသွားလိမ့်မယ်သူနားလေရင်ငါနဲ့တန်းတူဖြစ်သွားလိမ့်မယ်လို့အဲ့ဒါမျိုးတို့သူတော်စင်များတွန့်တူတာတွေမရှိဘူးလားရှိအဲတရားနဲ့ပတ်သက်လို့လေအတူတူပဲပေါ့ကိုကတရားတစ်ခုကိုသိထားတယ်အဲ့ဒီတရားကိုသူတို့ဘာကမရှင်းလို့လာမေးတယ်ပြောမပြနိုင်ဘူးငါပြောပြရင်သူသိသွားလိမ့်မယ်လို့ဖြစ်တာကိုဗာမစ္စရိယဓမ္မမစ္စရိယအဲ့လိုဆိုတော့ဓမ္မမစ္စရိယကအတိတရားနဲ့ပတ်သက်ပြီးတော့ဝန်တူတာပြောကြည့်ပါအတိတရားနဲ့ပတ်သက်ပြီးတော့ဝန်တူတာကဲပေါင်းရင်ဘယ်နှမျိုး၅မျိုးရအာဝါဒမစ္စရိယကုလမစ္စရိယလာဘမစ္စရိယဝဏ္ဏမစ္စရိယဓမ္မမစ္စရိယတို့သူတော်စင်များအဲ့ဒီမစ္စရိယတွေအာကြီးရင်အဲ့ဒီပုဂ္ဂိုလ်ဟာတန်တရာမှာဘာဖြစ်တတ်လဲဆင်းရဲတတ်တယ်တဲ့အဲ့ဒါကြောင့်မို့သူတို့ဘာကိုနေရာထိုင်ခင်းနဲ့ပတ်သက်လို့မပေးနိုင်တာမျိုးကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လို့မပေးနိုင်တာမျိုးပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့မပေးနိုင်တာမျိုးကြောကြားထင်ရှားမှုအယုတ်ဆင်းအင်္ဂါနဲ့ပတ်သက်လို့မပေးနိုင်တာမျိုးအဲနောက်အတိတရားနဲ့ပတ်သက်လို့မပေးနိုင်တာမျိုးအဲ့ဒါမျိုးဝန်တူတာတွေကိုတက်နိုင်သမျှရှောင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ဘဝအစဉ်တန်းနေနေဆိုတာဘသူဖန်တီးခဲ့တာလဲကိုကိုတိုင်းဖန်တီးခဲ့တယ်ဆိုတာကိုနားလည်ဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့မစ္စရိယအာကြီးလေးလေးဆင်းရဲလေးလေးပြောကြည့်ပါမစ္စရိယအာကြီးလေးလေးဆင်းရဲလေးလေးနောက်အဲ့ဒီမစ္စရိယဖြစ်လာရင်မစ္စရိယနဲ့ဆက်ပြီးတော့နောက်ကမကောင်းတဲ့ကိလေသာ9မျိုးလိုက်လာတတ်တယ်တဲ့ဘယ်နှမျိုး9မျိုးမစ္စရိယရှိနေရင်နောက်ကမကောင်းတဲ့တရား9မျိုးလိုက်လာတတ်တယ်တဲ့အဲ့ဒီ9မျိုးကိုလည်းတို့သူတော်စင်များမှတ်သားထားဖို့မစ္စရိယနဲ့ရှင်သောကိလေသာဘယ်နှမျိုး9မျိုးတဲ့ကဲအဲ့ဒီ9မျိုးကဘာတွေလဲပြောရင်နံပါတ်1ကကလဟပါတယ်လေကလဟခိုက်ရန်ဖြစ်ခြင်းเนี่ยဘာဖြစ်ခြင်းခိုက်ရန်ဖြစ်ခြင်းတယောက်နဲ့တယောက်တက်ကြဖြက်ကြရိုက်ကြနှက်ကြဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးကလည်းပဲဘာကိုအခြေခံပြီးဖြစ်တာလဲမစ္စရိယကိုအခြေခံပြီးတော့တို့သူတော်စင်များရိုက်တာနှက်တာတက်တာဖြက်တာတွေနောက်ကပါလာတတ်တယ်တဲ့အဲ့ဒါကြောင့်မို့ခိုက်ရန်ဖြစ်ခြင်းဘာဖြစ်ခြင်းခိုက်ရန်ဖြစ်ခြင်းအဲ့ဒါကိုပါဠိလိုပြောရင်ကလဟ
နောက်နံပါတ်2ကဝိဝါဒဗါတယ်လေဝိဝါဒငင်းခုန်ခြင်းတဲ့ဘာဖြစ်ခြင်းငင်းခုန်ခြင်းဘာကိုအခြေခံပြီးဖြစ်တာလဲမစ္စရိယကိုအခြေခံပြီးတော့တို့သူတော်စင်များငင်းရခုန်ရဒါမျိုးတွေဖြစ်လာတာမရှိဘူးလားရှိတယ်အဲ့ဒါကိုပါဠိလိုပြောရင်ဗါတယ်လေဝိဝါဒဝိဆိုတာမတူတာဝါဒကပြောတာမတူတာတွေပြောတော့ငင်းတာဖြစ်သွားကြဟုတ်တယ်မို့လားကဲပေါင်းရင်ဘယ်နှပါးရနှစ်ပါးရနော်ခိုက်ရန်ဖြစ်ခြင်းငင်းခုန်ခြင်းပြောကြည့်ပါခိုက်ရန်ဖြစ်ခြင်းငင်းခုန်ခြင်းကဲနောက်တစ်ခုမစ္စရိယကိုအခြေခံပြီးတော့ဘာတွေလည်းပဲဖြစ်တတ်သေးလဲပြောတော့ပရိဒေဝါပါတယ်လေပရိဒေဝါပရိဒေဝါဆိုတာမြန်မာလိုပြောလို့ရှိရင်မြဲရည်ကြခြင်းငိုကြွေးရခြင်းပေါ့ဘာလို့ချင်းလဲငိုကြွေးရခြင်းတို့သူတော်စင်များမစ္စရိယကိုအကြောင်းပြုပြီးတော့မျက်ရည်ပေါက်ကြီးငယ်ကြရတဲ့တဲ့မစ္စရိယအာကြီးလေလေငိုကြွေးရလေလေပြောကြည့်ပါမစ္စရိယအာကြီးလေလေငိုကြွေးရလေလေကဲပေါင်းရင်ဘယ်နှမျိုးရသုံးမျိုးရမစ္စရိယအာကြီးလို့ရှင်ရင်တို့သူတော်စင်များခိုက်ရန်ဖြစ်ပေါ်တဲ့တဲ့မစ္စရိယအာကြည်ရင်ငင်းခုံရတဲ့တဲ့မစ္စရိယအာကြည်ရင်မျက်ရည်ပေါက်ကြီးငယ်ကြရတဲ့တဲ့ငိုကြွေးရတာတွေမဖြစ်တတ်ဘူးလားဖြစ်တတ်ကဲပေါင်းရင်ဘယ်နှမျိုးသုံးမျိုးရကဲနောက်တစ်ခုကတောကတဲ့ပါတယ်လေတောကမစ္စရိယအာကြည်လေလေတောကဖြေရလေလေပြောကြည့်ပါမစ္စရိယအာကြည်လေလေတောကဖြေရလေတောကဆိုတာပူဆွေးရပါလို့တာလေပူဆွေးရဟိုအတွက်ပူရဒီအတွက်ပူရဓာမျိုးတွေပိုးပြီးတော့ဖြစ်တတ်တယ်တဲ့အဲ့ဒါကြောင့်မို့တောကရော့ခြင်းဘာလို့လျှော့ရမလဲမစ္စရိယကိုလျှော့ရကဲအဲ့ဒါကြောင့်မို့ပေါင်းရင်ဘယ်နှမျိုးရ၄မျိုးရအဲ၄မျိုးရခိုက်ရန်ဖြစ်ပွားခြင်းငင်းခုန်ခြင်းငိုကြွေးခြင်းတောကဖြစ်ခြင်းဘယ်နှမျိုးလေးမျိုးခဲနောက်တစ်ခုကကြတော့မာနတဲ့ဗါတယ်လေမာနမစ္စရိယအာကြီးလေလေမာနကြီးလေလေတဲ့ပြောကြည့်ပါမစ္စရိယအာကြီးလေလေအေးမစ္စရိယနဲ့ပစ္စည်းလေးတွေပိုင်ထားတယ်ကြောကြားမှုလေးတွေကိုရထားတယ်ဆိုရင်နောက်ကမာနတွေပါပါလာတတ်တယ်တဲ့ငါမို့ကြီးပွားတာငါမို့တိုးတက်တာငါမို့အောင်မြင်တာငါမို့ထင်ရှားတဲ့ပုဂ္ဂိုလ်ဖြစ်တာဆိုပြီးတော့ပါလိုက်လာတဲ့လေမာနတွေလိုက်လာတဲ့တဲ့အဲ့ဒါကြောင့်မစ္စရိယကိုလျှော့ဖို့လိုသလားမလိုဘူးလားလိုတယ်ကဲပေါင်းရင်ဘယ်နှပါးရ၅ပါးရကဲနောက်တစ်ခုကအတိမာနတဲ့ပါတယ်လေအတိမာနအလွန်မာနကြီးခြင်းတဲ့ပါတယ်လေအလွန်မာနကြီးခြင်းမစ္စရိယကမထိန်နိုင်မသိမ်းနိုင်တာဖြစ်ရဲ့မာနကတာမန်မဟုတ်တော့ဘဲနဲ့အလွန်မာနပါကြီးလာတတ်တယ်လောကသားပေါ်ကိုမတူသလိုမတန်သလိုအဲဆင်းရဲတဲ့ပုဂ္ဂိုလ်နဲ့စကားပြောရရင်ကိုယ်ပဲထိခိုက်သွားတာလို့လို့အဲ့ဒါမျိုးဖြစ်ပြီးတော့မတူသလိုမတန်သလိုစိတ်ပါပေါက်လာရင်လောကနဲ့ပြဿနာမတက်နိုင်ဘူးလားတက်နိုင်တယ်အဲ့ဒါကြောင့်အလွန်မာနကြီးခြင်းနဲ့ပါတယ်လေအလွန်မာနကြီးခြင်းဘဇုကိုအမိပြုပြီးဖြစ်တာလေမစ္စရိယကိုအမိပြုတာကဲပေါင်းရင်ဘယ်နှပါးရကဲနောက်ဆုံးတစ်ပါးကပေသုံညဗါတယ်လေပေသုံညအဲပေသုံညဆိုတာနော်ဂုံးတိုက်ချင်းတဲ့ဗါတိုက်ချင်းဂုံးတိုက်ချင်းအေးကို့မှာအခြေခံမစ္စရိယကရှိနေဟိုလူကိုဂုံးတိုက်ဒီလူကိုဂုံးတိုက်ညီညွတ်တဲ့ပုံကိုယ်တွေကိုလမ်းကွဲအောင်လုပ်တယ်မငြိညွတ်အောင်လုပ်တယ်ပြီးရင်နာမည်ဝင်ပြီးတော့ယူတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေဖြစ်ပြီးတော့သူတော်ဘာယံဖြစ်လေလေသူကနာမည်တက်လေလေအဲ့ဒါမျိုးဖြစ်ပြီးတော့မဟုတ်တဲ့လမ်းတွေကိုလိုက်ကြတာတွေလောကမှာမရှိဘူးလားရှိအဲ့ဒါလေဘဇုကိုအခြေခံပြီးဖြစ်တာမစ္စရိယကိုအခြေခံပြီးတော့ဖြစ်တာအဲ့ဒါကြောင့်မို့မစ္စရိယအာကြီးတဲ့ပုဂ္ဂိုလ်ကနောက်ကအကုသိုလ်အပိုဘယ်နှမျိုးဖြစ်တတ်လဲခုနှစ်မျိုးဖြစ်တတ်တယ်တဲ့ခိုက်ယံဖြစ်ခြင်းငင်းခုန်ခြင်းမြဲရည်ကြခြင်းတောကဖြစ်ခြင်းမာနကြီးခြင်းအလွန်မာနကြီးခြင်းဂုံးတိုက်ခြင်းတဲ့ပေါင်းရင်ဘယ်နှမျိုး
အဲခုနှစ်မျိုးအဲ့ဒါကြောင့်မို့တို့သူတော်စင်များအဲ့ဒါမျိုးတွေဖြစ်လာရင်အဲ့ဒီပုဂ္ဂိုလ်ချမ်းသာဖို့လွယ်သေးလားမလွယ်တော့ဘူးအဲ့ဒါကြောင့်မစ္စရိယကြောက်စရာကောင်းတယ်ဘုန်းကြီးဝတ်နဲ့နေလဲပဲမစ္စရိယကိုရှောင်ကျင်ဖို့ဆရာလေးဘဝနဲ့နေလဲမစ္စရိယကိုရှောင်ကျင်ဖို့လူသားဘဝနဲ့နေလည်းပဲမစ္စရိယကိုရှောင်ကျင်ဖို့လိုသလားမလိုဘူးလားလို့တဲ့အဲ့ဒါကြောင့်မစ္စရိယအာကြီးရင်ဆင်းရဲတတ်တယ်တဲ့ပြောကြည့်ပါမစ္စရိယအာကြီးရင်ဆင်းရဲတတ်တယ်ကဲဒါကမစ္စရိယနဲ့ပတ်သက်တဲ့မှတ်ချက်လေးတွေနောက်တို့သူတော်စင်များချမ်းသာတာကကြတော့ဘာလို့လို့တယ်လဲဒါနလို့လို့တဲ့အဲ့ဒါကြောင့်လောကမှာနေရင်မူဝါဒလေးတွေချပြီးတော့ရှောက်လန်းဖို့လိုတယ်ပစ္စည်းဥစ္စာကိုရအောင်လဲရှားရမယ်ပြောကြည့်ပါရအောင်လဲရှားရမယ်ကိုယ်တိုင်လဲသုံးရမယ်ပြောကြည့်ပါကိုယ်တိုင်လဲသုံးရမယ်သူတစ်ပါးကိုလဲပေးကမ်းရမယ်ဗါတယ်လဲသူတစ်ပါးကိုလဲပေးကမ်းရဘယ်နှချက်လဲသုံးချက်ရအောင်လဲရှားရမယ်ကိုယ်တိုင်လဲသုံးရမယ်သူတစ်ပါးကိုလဲပေးကမ်းရအေးတို့သူတော်စင်များကိုကိုတိုင်းသုံးနာကတော့ကိုဘဝကြီးပွားရကြီးပွားကြောင်းတွတ်တက်ရတွတ်တက်ကြောင်းအတွက်တို့သူတော်စင်များသုံးညရတာသူတော်ဘာကိုပြီးတဲ့ကန်းနဲ့ဆိုတာကတန်တရာအတွက်ရိတ်ခါတို့ထုတ်တာဘာလို့တာတန်တရာအတွက်ရိတ်ခါတို့ထုတ်တာအေးတို့သူတော်စင်များဒီနေရာလေးမှာမပေးမကမ်းမဲ့နဲ့ဒီဘဝမှာကြီးပွားချမ်းသာပြီးတော့အဲကိုရှိတဲ့ပစ္စည်းကိုကိုဘာသာသုံးစားပြီးနေပြီးသူတို့ဘာကိုမပေးမကန်းတဲ့ပုဂ္ဂိုလ်တွေကိုဝိသခအကြောင်းမကြီးကတော့မှတ်မှတ်သားသားစကားလုံးလေးပြောသွားတာရှိတယ်။အဲ့ဒါမျိုးနော်နေထိုင်တဲ့ပုဂ္ဂိုလ်ပစ္စုပ္ပန်မှာဘာကုသိုလ်မှမလုပ်ဘာကောင်းမှုမှမလုပ်ဘာဒါနမှမလုပ်တဲ့ပုဂ္ဂိုလ်မျိုးကိုအဟောင်းစာတဲ့ဘာစားတယ်လေအဟောင်းစာပြောကြည့်ပါဦးဘာစားအတိတ်ကပါလာခဲ့တဲ့ကုသိုလ်ကံရဲ့အကျိုးကိုထိုင်စားနေတဲ့အဟောင်းစာတဲ့ပစ္စုပန်မှာဘာမှမလုပ်ရင်နောက်ဘဝတွေမှာဒုက္ခမရောက်နိုင်ဘူးလားရောက်နိုင်အဲအဲ့ဒါကြောင့်မို့ဒါနတက်နိုင်သမျှလုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီဒါနလုပ်တဲ့နေရာမှာလည်းပဲတို့သူတော်စင်များတို့သူတော်စင်များတက်နိုင်သမျှတစ်မျိုးမဟုတ်တစ်မျိုးဓမ္မမို့ရင်လည်းပဲ10မျိုးလုံးလုပ်နိုင်ရင်ပို့ပြီးတော့ကောင်းတယ်တဲ့အဲ့ဒီ10မျိုးကဘာတွေလဲလို့ပြောရင်နံပါတ်1ကစားစရာလူရန်ညင်ပြောကြည့်ပါစားစရာလူရန်အဲခုရရှိအဲ့ဒီစားစရာနဲ့ပတ်သက်လို့သူတို့ဘာကိုပေးတာကမ်းတာအဲ့ဒါကိုအန္နဒါနတဲ့ဗာဒါနအန္နဒါနစားစရာလူရန်ညင်ပြောကြည့်ပါစားစရာလူရန်ညင်နောက်နံပါတ်1ကကြတော့ပါဏဒါနတဲ့အဲ့ဒါကြတော့တောက်เสียလူရန်ကြီးတဲ့ဗါတယ်လေတောက်เสียလူရန်ကြီးအေးတောက်เสียတဲ့မှာအရက်မပါဘူးမူရစေးတွေနဲ့ပတ်သက်လို့မပါဘူးဒုသူရောစင်များတောက်เสียဆိုတာယူယူတောက်တဲ့ရေမျိုးတို့ဒုသူရောစင်များအချိုးရေမျိုးတို့အဲ့ဒါမျိုးကိုဘာလို့ခေါ်လဲတောက်เสียအဲ့ဒါကိုပါဏဒါနတဲ့ဗါဒါနပါဏဒါနကဲဘယ်နှမျိုးရနှစ်မျိုးရစားเสียလူရန်ညင်တောက်เสียလူရန်ညင်ကဲနောက်တစ်ခုကဝုထဒါနတဲ့ဗာဒါနဝုထဒါနအဝိအစားလူရန်ညင်တဲ့ပါတယ်လေအဝိအစားလူရန်ညင်တို့သူတို့ဓာမျိုးတွေမရှိဘူးလားအေးနောက်အချင်းချင်းလည်းပဲအဝိအစားလေးတွေဝယ်ပြီးတော့နိဗ္ဗာန်ကိုကရောရာမျိုးဆရာသမားကိုကရောရာမျိုးအမတ်တရားလက်ဆောင်ပေးတာမျိုးဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒါကိုစာပေတိုင်းပြောရင်ဝုထဒါနတဲ့ဗာဒါနဝုထဒါနကဲပေါင်းရင်ဘယ်နှမျိုးသုံးမျိုးရပြောကြည့်ပါဦးဘာတွေလဲလဲစားစရာလူရန်ညင်တောက်စရာလူရန်ညင်အဝိဘာတွေလဲအဝိအစားလူရန်ညင်တဲ့ပေါင်းရင်ဘယ်နှမျိုးကဲနောက်တစ်ခုကယာနဒါနတဲ့ဗာဒါနယာနဒါနစီးစရာယင်လူရန်ညင်တဲ့ဗာတယ်လေစီးစရာယင်လူရန်ညင်အေးစီးစရာယင်ဆိုတော့တို့သူတော်စင်များအခုစီးနေကြတဲ့ယင်အမျိုးမျိုးတွေမရှိဘူးလား
အဲ့ဒီယင်အမျိုးမျိုးတွေကိုတို့သူတော်စင်များလူရန်ယင်လည်းပဲကုသိုလ်မရဘူးလားရအဲ့ဒီယင်အမျိုးမျိုးလူရန်နေတဲ့မှာဘာဘာပါလဲပြောတော့ဖနက်ပါပါတယ်တဲ့ဖနက်လူရန်ယင်သည်လေစီးစရာယင်ကိုလူရန်တာတဲ့ဘာလူရန်တာအဲအဲ့ဒါကြောင့်မို့တို့သူတော်စင်များအခုစီးနေကြတဲ့စပိန်တို့ဆိုင်ကယ်တို့ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဆိုင်ဒီစပိန်တို့ဆိုင်ကယ်တို့နောက်ဖနက်တို့အဲ့ဒါမျိုးလူရန်တာတို့သူတော်စင်များစွန့်နိုင်တယ်များလူဖို့လူသလားမလို့ဘူးလားယင်စွန့်နိုင်တယ်များအဲ့ဒါမျိုးလူရန်တာအဲ့ဒါကိုယာနဒါနဗာဒါနယာနဒါနကဲပေါင်းရင်ဘယ်နှမျိုးရလေးမျိုးရပြောကြည့်ပါဦးဗါတယ်လေစားစရာလူရန်ချင်းသောเสียหลุดันญิဝေစာหลุดันญิစီးเสียเอ๋ยยินหลุดันญิเนี่ยป้องหิน4မျိုးยะเกณฑ์รอบตะคู่ก็มาลาทานะเนี่ยบาทานะมาลาทานะเนาะปั้นหลุดันญิเนี่ยบาได้แลปั้นหลุดันญิเอ๋ยพญาโทษได้ปั้นမျိုးรู้ตุตุรเซมยาฉินญิแม่ๆนูๆအဲကိုယ်အိမ်မှာရှိတဲ့ပန်းလေးတွေပွင့်လို့လူရဏာမျိုးဒါမျိုးတွေကဲနောက်တစ်ခုကကြတော့ကန္ထဒါနာတဲ့ဗာဒါနာကန္ထဒါနာနန္တာလူရဏင်တဲ့ဗာတယ်လေနန္တာလူရဏင်အမွေးအကြိုင်တို့သူတော်စင်များနန္တာမရှိဘူးလားရှိအဲအဲ့ဒီနန္တာမျိုးကိုလူရဏာတဲ့အဲ့ဒါကိုကန္ထဒါနာတဲ့ပေါင်းရင်ဘယ်နှမျိုးရဘယ်နှမျိုးလဲ6မျိုးရပြောကြည့်ပါဦးဗါတယ်လေအစာစာလူရန်ကြီးတောက်เสียလူရန်ကြီးအဝေးစာလူရန်ကြီးစီးเสียရင်လူရန်ကြီးပန်းလူရန်ကြီးအနတ်အဲအနတ်လူရန်ကြီးတဲ့နော်နန္တာနဲ့ပတ်သက်ပြီးလူရဏာတဲ့ကဲနောက်တစ်ခုကဝိလေပနဒါနာတဲ့ဗါတယ်လေဝိလေပနဒါနာအလှပြင်ပစ္စည်းများလူရဏာပါတယ်လေအလှပြင်ပစ္စည်းများလူရန်တာတို့သူတော်စင်များအလှပြင်တဲ့နန်းမှာလိမ့်ညချဲကြတဲ့ပစ္စည်းတွေမရှိဘူးလားရှိအဲ့ဒါကိုဘာလို့ခေါ်လဲဝိလေပနဒါနာပါတယ်လေဝိလေပနဒါနာကဲပေါင်းရင်ဘယ်နှမျိုးရအဲခုနှစ်မျိုးရအဲ့ဒါကြောင့်မို့မလူဘူးတဲ့ပစ္စည်းမရှိရလေတက်နိုင်သမျှတို့သူတော်စင်များလူလိုတန်းလို့မရဘူးလားရအဲ့ဒါမျိုးလူရမ်းမှုလှုပ်လိုက်အဲ့ဒီပုဂ္ဂိုလ်တန်တရာဘာဖြစ်တယ်လဲချမ်းသာတယ်တဲ့တို့သူတော်စင်တို့ချမ်းသာခြင်းတက်နိုင်သမျှလူရမ်းမှုမလိုဘူးလားအဲလူရမ်းဆိုတဲ့နန်းမှာတော်တော်များများကဦးစင်းတို့လူလို့ပြောရင်ဖះနဲ့ဘုံကြီးကြီးတဲ့သွားပြီးတော့မြင်တာရှိတယ်ဖះနဲ့ဘုံကြီးကြီးတဲ့လူရမ်းခိုင်းတာဟုတ်ရဲ့လားမဟုတ်ဘူးတို့သူတော်စင်တို့ရဲ့ကျေးဇူးရှင်ဖြစ်တဲ့မိခင်များဖခင်များတို့သူတော်စင်တို့ရဲ့ဆရာသမားများအချင်းချင်းမိတ်ဆွေများတငယ်ချင်းများကိုကနေနိုင်ထိုင်နိုင်ဖြစ်ပြီးတော့အဆင်မပြေဖြစ်နေတဲ့ပုဂ္ဂိုလ်များလူလို့တန်းလို့မရဘူးလားရအဲအဲ့ဒါမျိုးလူတန်းပေးရင်တန်တရာမှာချမ်းသာတယ်တဲ့အဲ့ဒါပေါင်းရင်ဘယ်နှမျိုးရခုနှစ်မျိုးကဲနောက်တစ်ခုကတေယဒါနာတဲ့ဗါတယ်လေအိယာနေယာလူတန်းချင်းတဲ့ဗါတယ်လေအိယာနေယာလူတန်းချင်းအဲနေရအလူလည်းပဲတက်နိုင်သမျှလူရန်ပေးလို့မရဘူးလားရအဲအဲ့ဒါကြောင့်မို့တေယဒါနာတဲ့ကဲပေါင်းရင်ဘယ်နှမျိုးအဲရှင်မျိုးကဲနောက်တစ်ခုကအာဝတ္ထဒါနာတဲ့ဗါတယ်လေအာဝတ္ထဒါနာအာဝတ္ထဒါနာဆိုတာအဆောက်ဦးလူရန်ညင်တဲ့ဗါလူရန်ညင်ဆောက်ဦးလူရန်ညင်ခုတို့သူတော်စင်များဒီဆောက်ဦးကြီးဒါဆောက်နေတာတက်နိုင်သမျှလူလို့မရဘူးလားအဲကိုရဲ့မွေးနေ့မျိုးအမတ်တရလူရဏာမျိုးတို့ဒါမျိုးအဆောက်အဦလူရဏာကြတော့တို့သူတော်စင်များအဲတခါလူထားရင်ဒါကတော့ရေရှည်ခံတဲ့လုပ်ငန်းမျိုးပေါ့ဟုတ်တယ်မို့လားအဲရေရှည်ခံတဲ့လုပ်ငန်းမျိုးဆိုတော့အဆောက်အဦလူရန်ဘူးမှတန်တရာကြတော့လေကိုကိုအဆောက်အဦလူရန်တဲ့ပုဂ္ဂိုလ်များများတွေ့ကြကြုံကြရတာဟုတ်တယ်မို့လားအဲဦးဇင်းတို့ဘဝတွေမှာလည်းပဲဦးဇင်းတို့လည်းပဲရင်ဘဝတွေကအဆောက်အဦတော်တော်လူရန်ခဲ့တဲ့သဘောရှိတယ်နော်ဦးဇင်းခုကြောင်းတိုက်တယ်တော့ကြောင်းတိုက်ပထမကြောင်းတိုက်တတိုက်တီထောင်တာတော့ဦးဇင်းရဲ့ကြောင်းတိုက်ဓမ္မရရဝါစုကြောင်းတိုက်ထဲမှာအဆောက်အဦပေါင်း30ကျော်နော်လူရန်ညတာရှိတယ်သူတို့ဘာကလာပြီးတော့ဆောက်ကြတယ်တို့သူတော်စင်များတခါတည်းတန်းပြီးတော့ပနက်ရိုက်တာကွာ4 5 6ဆောင်တခါတည်းတန်းပြီးတော့နော်ပနက်ရိုက်ကြတယ်
အဲ့ဒီကနေပြီးတော့နောက်တစ်ခါကြောင်းတိုက်တစ်ခုဥစဉ်တို့ကြောက်ဆယ်မှာအနောက်တာကရစံပြကြေးရွာဆိုအဲ့ဒီကြေးရွာမှာတရတော်ဓမ္မရရကြောင်းတိုက်ဆိုပြီးတော့နောက်ကြောင်းတိုက်တစ်ခုကိုထပ်ပြီးတော့တီထောင်တာအဲ့ဒီမှာဆိုရင်ဒုသူရောစင်များ71ဆောင်းတခါတည်းတန်းပြီးတော့ပနဲ့ရိုက်နော်71ဆောင်းတခါတည်းတန်းပြီးပနဲ့ရိုက်ပြီးတော့တပြိုင်နဲ့တန်းပြီးတော့ဆောက်ခဲ့ကြတာနော်အခုနောက်ဆုံးတီထောင်တာကြတော့ကောလိပ်ကျောင်းဥစဉ်တို့တီထောင်တာရှိတယ်ဓမ္မရရဘာတန္တရကောလိတဲ့အဲ့ဒီတဲမှာလည်းပဲအဆောက်ဦးအကြီးကြီးတစ်ခုပဲဆောက်ပြီးတော့ကျန်နာကနော်3-4ဆောင်ပဲဆရာနေဖို့ရဆောက်မယ်ဆိုလို့တာအဲ့ဒါလည်းပဲဒုသူရောစင်များတူတူနဲ့ပေါ်သွားတဲ့အတွက်ကြောင့်မို့နဘေးပပတ်လေက15ဆောင်နဲ့ပတ်ထားပြီးတော့အလဲကောင်အဆောင်ကြီးကြတော့အကြီးကြီးဥစဉ်တို့ဒါအဲဆောက်လို့တာရှိတယ်အကြီးကြီးဆိုတော့ပေ200 120နော်ဘလောက်နဲ့ဘလောက်လဲပေ200အလျားကပေ200နော်အနံဘက်က120နဲ့5ဓာတ်နော်အဆောက်ဦးဆောက်တာအခုဦးဇင်းတို့4ဓာတ်အခုလောင်းနေကြပြီပေါ့နော်4ဓာတ်အပေါ်ဆုံးမှာအဲလုံးဝကိုဟောတိုက်လှုပ်ထားပြီးတော့အပေါ်ဆုံးမှာ1000ဆန်းဆိုလူ1000ဆန်းလှုပ်ထားတာအခုဒါလောလောဆယ်မှာတိန်1000နဲ့2000လောက်ကုန်သွားကြတယ်နော်အဲ4ဓာတ်အစင်ကိုသွားတာအဲ့ဒါကြောင့်အဆောက်ဦးလေးတွေလည်းလှူဘူးဖို့လိုသလားမလိုဘူးလားလိုတယ်ဧဒီယာတွေကိုမလူပင်ဥစဉ်ကတောင်နှန်းတွေကိုအရင်လူတာတောင်နှန်းတွေမှာဥစဉ်တို့ဆောက်ထားတဲ့အကြောင်း40ကျော်ဆောက်ပေးထားတာရှိတယ်အဲ့ဒီ40ကျော်ကိုကိုရော်ဒီနေဖို့ထိုင်ဖို့ဆိုပြီးတော့အဲနောက်ဥစဉ်တို့လူရန်တာတာနော်ယင်နဲ့ပတ်သက်ပြီးတော့အဲဆိုင်ကယ်လူရန်တာတာဥစဉ်တို့အစီးရေ900လောက်ထိဒါလူရန်တာတာရှိတယ်အရင်နှစ်ကကအစီးရေ100နဲ့တစ်စီးလူကြတာယင်နှစ်ကအဲကထိန်မှာအဲ့ဒါမျိုးလို့တော့ဒုသူရောစင်များမလူဘူးတဲ့ကျစီမရှိရလေအောင်တက်နေသမျှအလူတန်းလေးတွေလုတ်ဖို့လိုသလားမလိုဘူးလားလူနေတာဒီကုံဆုံးသွားတာမဟုတ်ဘူးပွားဖို့ရာအတွက်ယင်းဤမြုပ်နှံထားတာမဟုတ်တာလေပွားဖို့ရာအတွက်ယင်းဤမြုပ်နှံထားတာအဲ့ဒါကြောင့်မလူမတန်းတဲ့ပုဂ္ဂိုလ်ဒီသန္တရာမှာဆင်းရဲရတဲ့အဲ့ဒါကြောင့်တက်နေသမျှအလူတန်းလုတ်ဖို့မလိုဘူးလားလို့တယ်အဲ့ဒါအဝတ္ထဒါနဆိုတာဒီလိုအဆောက်အဦလူရန်တာတဲ့ပေါင်းရင်ဘယ်နှမျိုးရကိုမျိုးရခဲနောက်ဆုံးတစ်ခုကတော့ပရိပေယဒါနာအဆောက်ဦးထဲမှာထွန်းတဲ့မီးတို့စီမီးတို့ဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒါမျိုးတို့သူတော်စင်များလူဒန်းတာအဲ့ဒါကြောင့်မို့စီမီးလူဒန်းခြင်းဆိုပေါင်းရင်ဘယ်နှမျိုး10မျိုးပြောကြည့်ပါဦးဘာတွေတဲ့လဲစားစရာလူဒန်းနာရဲ့ဝိစ်တောက်စရာလူဒန်းနာဝိစ်စရာလူဒန်းနာရဲ့ပန်းလူရန်နာရဲ့အနတ်လူရန်နာရဲ့လပြင်ပစ္စည်းလူရန်နာရဲ့နေရာလူရန်နာရဲ့အဆောက်ဦးလူရန်နာရဲ့စီမီလူရန်နာရဲ့ပေါင်းရင်ဘယ်နှမျိုးအဲအဲ့ဒီ10မျိုးတက်ဆွမ်းသမျှတို့သူတော်စင်များလူရန်မို့မလို့လားလို့တဲ့အဲ့ဒါမျိုးအလူတန်းကိုလုပ်ရင်တို့သူတော်စင်များအကျိုး5မျိုးရတယ်တဲ့ဒါနအကျိုး5မျိုးတဲ့ပြောကြည့်ပါဒါနအကျိုး5မျိုးအဲ့ဒါဘာတွေရလဲပြောရင်နံပါတ်1လူချစ်လူခင်ပေါ်များတယ်တဲ့ပြောကြည့်ပါလူချစ်လူခင်ပေါ်များတယ်အေးဒါနလုပ်တဲ့ပုဂ္ဂိုလ်ကိုချစ်ကြခင်ကြတယ်တဲ့အဲ့ဒါကြောင့်မို့လူချစ်လူခင်ပေါ်များတဲ့ပုဂ္ဂိုလ်ဖြစ်ခြင်းရယ်ဒါနလုပ်ဖို့မလိုဘူးလားလိုတယ်ကဲအဲ့ဒါကြောင့်မို့နံပါတ်1ကလူချစ်လူခင်ပေါ်များတယ်တဲ့ပြောကြည့်ပါဘာတယ်လဲနောက်နံပါတ်1ကသူတော်ကောင်းတို့ချင်းကပ်ကြတယ်တဲ့ပြောကြည့်ပါသူတော်ကောင်းတို့ချင်းကပ်ကြတို့သူတော်စင်များအခုသူတော်ကောင်းဖြစ်ကြတဲ့ပုဂ္ဂိုလ်တွေချင်းကပ်တယ်ဆိုတော့လူတဲ့တန်းတဲ့ပုဂ္ဂိုလ်ဆိုသူ့အိမ်မှာပညာဖိတ်ကြတဲ့အတွက်ကြောင့်မို့သူတော်ကောင်းတွေအိမ်ရောက်တာမရှိဘူးလားရှိတယ်အေးဘာမှပြီးရကန်းတာစွန့်ကြဲတာလူရန်းတာမရှိရင်သူတော်ကောင်းအိမ်ရောက်ဖို့လွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်သူတော်ကောင်းများချင်းကပ်ကြတယ်ပြောကြည့်ပါသူတော်ကောင်းများချင်းကပ်ကြဘယ်နှမျိုးရနှစ်မျိုးရပြောကြည့်ပါအောင်ပါတယ်လေလူချစ်လူခင်ပေါ်များတယ်သူတော်ကောင်းများချင်းကပ်ကြနောက်နံပါတ်3ကဂုံတရင်ကြော်စောတယ်ပါတယ်လေဂုံတရင်ကြော်စောတယ်အေးပစ္စုပန်ဘဝမှာလူတွေကလူဖြစ်ပြီးတော့ကြော်ကြားကြသူတွေထင်ရှားကြသူတွေအများကသိကြတဲ့သူတွေဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးကြော်ကြားထင်ရှားတဲ့ပုဂ္ဂိုလ်တွေဟာလူပဲဖြစ်ဖြစ်သာသနာဝန်ထမ်းပဲဖြစ်ဖြစ်
ဘဝဘဝကဒါနမလုပ်ခဲ့ပဲနဲ့တန်တရာမှာကြောကြားထင်ရှားသူမဖြစ်နိုင်ဘူးတဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များကြောကြားထင်ရှားဖို့ဆိုရင်လည်းပဲဒါနတစ်ခုခုလုပ်ဖို့လိုသလားမလိုဘူးလားလို့တဲ့ကဲပေါင်းရင်ဘယ်နှမျိုးရပြောကြည့်အောင်ပါလိမ့်တယ်လေကဲနောက်တစ်ခုကပရိသတ်ကြားမှာရဲရဲတင်းတင်းသွားလာရဲတယ်ပြောကြည့်ပါပရိသတ်ကြားမှာရဲရဲတင်းတင်းသွားလာရဲတယ်အေးလူတန်းထားတဲ့ပုဂ္ဂိုလ်ဒီဘယ်ပရိသတ်သွားရသွားရမင်းပရိသတ်ပဲဖြစ်ဖြစ်ဂုံတယ်ပရိသတ်ပဲဖြစ်ဖြစ်တတိသကြွယ်ပရိသတ်ပဲဖြစ်ဖြစ်ဘယ်လိုပရိသတ်ကြားမှာသွားရသွားရရဲရဲတင်းတင်းသွားလာရဲတယ်တဲ့ဘာလုပ်ထားရင်ဒါနလုပ်ထားရင်ဒါနမလုပ်တဲ့ပုဂ္ဂိုလ်ကြတော့ပရိသတ်ကိုအလွန်ကြောက်တယ်တဲ့ဝန်းန်းသွားရမှာကြောက်ဒီနန်းသွားရမှာကြောက်လူကြသူကြပြောရဆိုရမှာကြောက်ဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့ဒါနဟာအရေးကြီးသလားမကြီးဘူးလားအရေးကြီးတယ်ကဲနောက်ဆုံးတစ်ခုကြတော့သေပြီးတဲ့နောက်နှက်ပြီးနှက်ရွာရောက်တယ်တဲ့ပြောကြည့်ပါသေပြီးတဲ့နောက်နှက်ပြီးနှက်ရွာရောက်တယ်အားလုံးပေါင်းရင်ဘယ်နှမျိုးဟာမျိုးပြောကြည့်ပါလူချစ်လူခင်ပေါ်များတယ်သူတော်ကောင်းတို့ချင်းကကြတယ်ဂုံတရင်ကြော်စောတယ်ပရိသတ်ကြာရရတင်းနေသွာလာရဲတဲ့တေးပြီးတဲ့နောက်မှာအဲနှက်ပြည့်နှက်ရွာရောက်ရတယ်တဲ့အဲ့ဒါကြောင့်တို့သူတော်စင်များတက်ဆွမ်းသမျှနဲ့ဒါနလုပ်ဖို့မလိုဘူးလားလို့တဲ့အဲအဲ့ဒါကြောင့်တို့သူတော်စင်တို့ကိုဒီနေ့ပြောခဲ့တာကိုအလုံးခြုံကြည့်ရင်မစ္စရိယနဲ့ဒါနကိုပြောခဲ့တာဘာနဲ့ဘာနဲ့မစ္စရိယနဲ့ဒါနကိုပြောခဲ့တာမစ္စရိယအာကြီးလေးလေးတန်ត្រာမှာဘာဖြစ်လေလေဆင်းရဲလေလေဒါနအာကြီးလေးလေးတန်ត្រာမှာချမ်းသာလေလေပဲတဲ့လူချစ်လူခင်ပေါ်များခြင်းဟာလည်းပဲချမ်းသာခြင်းအကြောင်းဟုတ်တယ်မို့လားသူတော်ကောင်းတို့ကိုယ်ထံကိုရောက်ပြီးတော့ကုသိုလ်ပြုခွင့်ရတာလည်းပဲချမ်းသာခြင်းရဲ့အကြောင်းအေးကြော်ကြားထင်ရှားတာကလည်းပဲချမ်းသာခြင်းရဲ့အကြောင်းပဲပရိသတ်ကြားမှာသွာလာပြီးတော့လှုပ်ရှားနိုင်တာလည်းပဲချမ်းသာခြင်းရဲ့အကြောင်းနေပဲ။နှက်ပြည့်နှက်ရွာရောက်သွားလဲမချမ်းသာဘူးလား။ချမ်းသာတယ်။အဲဒါကြောင့်မို့တက်ဆွမ်းသမျှနဲ့တို့သူတော်စင်များမစ္စရိယကိုရှောင်ရှားပြီးဒါနကိုစွမ်းအားရှိသမျှပြုလုပ်ကြဖို့မလိုဘူးလား။လိုတယ်။အဲအဲ့ဒါဟာတို့သူတော်စင်တို့ဒီတရားကိုနာခွင့်ရတာသည်သူပလူလင်ကဘုစုကိုရှောက်လို့လေ။ဘုရားရှင်ကိုတော်မြတ်ကိုရှောက်ဘုရားရှင်ကိုရောမြတ်ကဒီအဖြေကိုပြောပြလို့တို့သူတော်စင်များဆင်းရဲတာဟာမစ္စရိယကြောင့်ချမ်းသာတာဟာဒါနကြောင့်လို့ခေါင်းထဲမှာမှတ်သားပြီးကိုယ့်ဘဝရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ရှောက်လန်းကြဖို့မလိုဘူးလားလိုတယ်တဲ့အဲ့ဒါကြောင့်ကြွရောက်လာကြတဲ့အာလုံးတော်သူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်တန်တံမိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လေတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်ရလေအောင်မြတ်ဗုဒ္ဓရဲ့ဓမ္မများကိုစနစ်တကျလေ့လာမှတ်သားပြီးဘဝနဲ့ဓမ္မကိုတထက်ထဲကြအောင်နေထိုင်ကျင့်သုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည်းဆက်လက်ပြီးအခမ်းအနားအစီအစဉ်လေးအရသင်္ကန်းစသီတော်လူတန်းပေါ်ရဖို့ကိုဆက်ကပူဇော်လူတန်းချင်းနဲ့ဓမ္မပူဇော်လူတော်ငွေများကိုကပိယဒယကာထံသို့ဆက်ကပူဇော်လူတန်းပြီးရေဆက်သုံးချအများပေးဝေခြင်းအစီအစဉ်များဖြစ်ပါသည်ဗျာဓမ္မပူဇော်လူတော်ငွေများကိုဆက်ကပူဇော်လူတန်းချင်းမပြုမီမှာဓမ္မပူဇော်မတည်ကုသိုလ်ရှင်များကိုဘုရားတိကျူတင်ဖတ်ကြားလျှောက်တင်มาဖြစ်ပါသည်ဗျာ1381ခုနှစ်တက္ကူလာတိကျော်17ရက်30ရက်4လ2019ခုနှစ်စကန်းတသေတာကြီးပေါ်လင်းမြို့ခေရဝါဒယူဝသမက်ကြီးခေရဝါဒလူငယ်များသည်ကြီးဆယ်နှစ်ပြည့်အထူးဓမ္မသဘင်ခန္ဓာကြီးမှာမတည်လူတန်းကြသောဓမ္မပူဇာမတေကုသိုလ်ရှင်များမှာဝေလူပုခခင်ကြီးဥသောလိုင်မိခင်ကြီးတော်ဘော
မောင်ကိုအောင်ကိုတို့အားယူပြီးဒေါ်ယူကြီးနဲ့ဗောဓါဆောင်မိသားစုတို့မှာဓမ္မပူဇာမှဒီအလူတော်ငွေမသိမ့်ချက်လူတတ်မှာလေဗျာဆက်လက်ပြီးကိုဆန်းဦးဒေါ်မေတီမိသားစုပွင့်တစ်ရွှေဆိုင်ဝေယုံတို့ရောက်ကမှလည်းဓမ္မပူဇာအလူတော်ငွေတသိမ့်ချက်လူတတ်မှာလေဗျာဥအောင်ကျော်ထွေဒေါ်ခင်မာကြီးတမိမှတ်ဖြိုးထက်ထက်အောင်သားမအောင်ခိုင်ကျော်ကောလင်းသားကုမ္ပဏီနိမိတ်ကျဲမိသားစုတို့မှဓမ္မပူဇာအလူတော်ငွေသတိန်းပြန်လူသားမောင်တုတ္တဖုန်ထဲရွှေကဘာအီလက်ထရောနစ်မိသားစုတို့မှလည်းဓမ္မပူဇာအလူတော်ငွေသတိန်းပြန်လူရမ်းပါပြီဗျာဒေါ်ယီယီနှင့်ဘောဓာဆောင်မှကျောင်းသူများမှလည်းစုပေါင်းဓမ္မပူဇာအလူတော်ငွေ5000ပြန်လူရမ်းပါပြီဗျာဥဟံမေတော်မူးမွေးတွင်ရတနာခေါဆုံးဆက်မိသားစုတို့မှလည်းဓမ္မပူဇာအလူတော်ငွေ5000ပြန်ထူကြမှာပြီဗျာဥတက်ခိုင်ဒေါ်ချူမာဦးစန်းနစ်တံမိသားစုစိတ်ယူလေတင်ရက်ခွက်မှလည်းဓမ္မပူဇာအလူတော်ငွေ3500ပြန်ထူကြမှာပြီဗျာဥကျော်တင်ဒေါ်တုတ်မိသားစုမြို့ကုန်းရက်ခွက်မှလည်းဓမ္မပူဇာအလူတော်ငွေ2000ပြန်ထူကြမှာပြီဗျာသမိတ်ဒေါ်ထရအောင်ဆက်ကြံတိလရှင်စာတင်တိုင်းအောင်တိတိရက်ွက်မှလည်းဓမ္မပူဇံအလူတော်ငွေ2000ပြန်လူတန်းမှပြီဗျာဥဝင်းမြင့်ဒေါ်စင်ရင်တားမောင်ထနိုင်ထွန်တမိငတ်ပြူတန်ထွန်အမတ်ငါဆလင်လန်ကြည့်မြင်တိုင်းရန်ကုန်မြို့မှလည်းဓမ္မပူဇံအလူတော်ငွေ2000ပြန်လူတန်းမှပြီဗျာမိဘနှစ်ပါးအာရည်စူး၍ဒေါ်တင်စင်မိသားစုမြို့ကုန်းရက်ွက်မှလည်းဓမ္မပူဇံအလူတော်ငွေ1000ပြန်လူတန်းမှာပြီဗျာဥစိန်တောင်ဒေါ်တိသာဥမိသားစုဘိုရင်းရက်ွက်မှာလည်းဓမ္မပူဇံအလူတော်ငွေ1000ပြန်လူတန်းမှာပြီဗျာဝတ်ထူးကြီးရွာဓမ္မမိတ်ဆွေတူတော်စင်အပေါင်းတို့မှာလည်းစုပေါင်းဓမ္မပူဇံအလူတော်ငွေ1100ပြန်လူတန်းမှာပြီဗျာဥဝင်းအောင်ဒေါ်ချူတင်နိုင်နိုင်မိသားစုတို့မှာလည်းဓမ္မပူဇံအလူတော်ငွေ1000ပြန်တော်တော်လွယ်ယူညောင်းအင်းရက်ွက်မှလည်းဓမ္မပူဇာအလူတော်ငွေ1000ကျပ်ဒေါ်စန်းရီမိသားစုညောင်းအင်းရက်ွက်မှလည်းဓမ္မပူဇာအလူတော်ငွေ1000ကျပ်ဥကျော်ကင်ဒေါ်ခင်အင်းမိသားစုမင်းသေးကြီးရက်ွက်မှလည်းဓမ္မပူဇာအလူတော်ငွေ1000ကျပ်ဥလာဦးဒေါ်ဘော့တင်မိသားစုကျော်စင်ရတက်ရက်ွက်မှလည်းဓမ္မပူဇာအလူတော်ငွေ1000ကျပ်ဒေါ်အီအီတန်တော်ခင်မြတ်သေးမိသားစုသူဝနာရက်ွက်မှလည်းဓမ္မပူဇံအလူတော်ငွေ1000ကျပ်ဦးမေးလွင်ဒေါ်ယီအင်းမိသားစုမြို့ကုန်းရက်ွက်မှလည်းဓမ္မပူဇံအလူတော်ငွေ1000ကျပ်ဦးမေးဆွေဒေါ်နှွဲ့ဇောတိကမိသားစုမှလည်းဓမ္မပူဇံအလူတော်ငွေ1000ကျပ်ဦးအောင်ခင်လင်းဒေါ်လင်းလင်းဖြဲ့ကျော်စင်အလူတော်ငွေ1000ကျပ်ဦးစံသိန်းဒေါ်စာမိသားစုစေတူကြီးဝမှာလဲဓမ္မပူဇံအလူတော်ငွေ1000ကျပ်ဒေါ်ချိအိမ်သမီးဒေါ်ကြီးစေတူကြီးဝမှာလဲဓမ္မပူဇံအလူတော်ငွေ1000ကျပ်ကိုဖြိုးဝေကျန်မအေးမြငိမိသားစုဇေယုံဘုရင်ရက်ွက်မှာလဲဓမ္မပူဇံအလူတော်ငွေ1000ကျပ်ဒေါ်တင်ဝင်းမိသားစုဇေယုံဘုရင်ရက်ွက်မှာလဲ